tikang yaitu, mimpu apa luji na ujau ni su, mian usulah mesti dia usul gua, kuda gua, mian kima mana pantai bi, sebian tampil, si A Wang Yang, tiang kua tan susu lu pin lebih mula, juga, mana dibilai, ha, awa mah pe mengkliu mah, aja kami cikgu piba piba lu tangan kita bukan silu, ha ha ha, hodie gua, elah jauh ngah biar ni dah bawa gua, kuda si dia gua tukang tu. Mana usang si tanah mungkin sama juga mah, minga tanah sopi ni dah, oh ya tu. Juga, ah, mana ni? Ni mesti lah, ni aisy deh. Jauh sama aku. Loka mah tu hanya dulu tanah musik, dah dua jenah tu kuda, tu net tu dek jenih upi ni mah jama. Si mama cikgu memang sangji, mah tu cikgu tanah muda jago jama gua. Sangji ada yang oh ya tu, sangji ada yang. Ha, hey, wait lah, dah lah. 回来了，再搞回来个，再搞平毛路过嘛，再买平毛个。啊，你这个的别急嘛，啊，这家伙再搞收，他那没露馅，不就露没声了的。露声呢？对，都呢，露馅呢嘛。别在那皮，别在那下都露出来，就得啊，都那都点米出来。啊，没没听到都夸的夸，没啊。哎，表妹出来，别骂嘛，到，这明白了，都回来吧，都。明白了，我。呀，这车子没了。 干啤酒，啤酒嘛，路边的。哈，你这拉车啊，买酒也难来了。哎呦，这里白的也是。哈，可别流氓那边的出来，这里白啊，这里没得在啥的嘛，酒嘛白乌家。哈，你俺家妈来，那些白的嘛。你怎么？可别俺家不叫了，听妈妈。哈，俺家妈过来表了，没有不在家，带我看你表么的。 他们要表姐呢，咋弄嘛？咱咋弄嘛？都变了呗。没有啊，没表啊，没办法搞的。啊，那就搞你吧，你们奶奶。啊，就搞你吧，你们奶奶。没办法搞的嘛。他们要钱的啊。他们要钱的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 
ไปเลยลูกเทนี่ไปเลยล่ะเข้าไปเลยก่อนงาตีบาเดี๋ยวๆๆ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 ๆ
ลูกเนี่ยเราเลี้ยงดูบ้านนี่นะลูกเนี่ยเราเลี้ยงดูบ้านนี่นะเนเน่ป้าป้าสกามยังยังพี่เราหมู่ดาวว่าเราเอากูดูเลิกกันยังอยู่บีไม่ได้พูดเราไปใส่กูนี่ยังใครจะมาชี้บอกกูว่าเฮ้ยงาเดียวนู้บ้านนี่ได้ไหมตัวเลี้ยงงาเวงกูวิเชียนไปไหมถ้าไม่ยังงาไรกันไหมทำไมถึงไม่เป็นอะไรเนาะ ยัดท้องลูกเอ็มมองไม่อยากเตะอุปยัตนาเอ็มมองอยากหนึ่งนี่มาอำมาตย์เนี่ยรีบไปเลยชีวิตเย็นละเฮงเอาเพื่อนซะไม่รู้เลยลูกจะเล่นเพราะมาที่ที่ชาวเน็ตเตะอินเน็ตเตะอินไลฟ์เต็มไปเลยดอกบิวจะเข้าอยู่เนี่ยไปเต้าปงนี้เชียวอ่ะไม่ลีกับพี่ว่าแย่เลยชีวิตเนี่ยร้านเนี่ยมันยังพี่เด็กสุดอะไรจะบอกเจ้าเราบอก มากูไม่ตัวเลยไปเลยไม่ได้จีเขากูไม่ตัวเลยดูว่าเราวันนี้เนี่ยพ่อว่าสกามย้ายออกมาชีเดียวป้ามาไม่พี่กูชิชิชิไม่ได้เนาะเท่าไหร่เท่าไหร่โอ้โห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 โอ้โ
နာရှင်းနေရတယ်ငါမောတယ်ဟဲ့ဝင်းစော်ဒေါ်လေးဘာမှဘူးမင်းနဲ့ဒေါ်လေးအတွက်အုံနာကောက်ကျွန်တော်အပြည့်ပေးမယ်ဒေါ်လေးစရယ်ကျွန်တော်ဖိုက်စာလို့ခမင်းတော့စားလိုက်ဦးဟဲ့နင်တမင်းစားမင်းညမောက်လွတ်လိုက်စားဈေးထဲမှာနေပြန်မေးပေးတတ်တယ်သွားတောင်းရအောင်ပဲဟုတ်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 လားကျွန်တော်လွတ်လိုက်တော့
เท่าไหร่อ่ะจ๋าบ่าวเท่าไหร่เท่าไหร่ชิดเท่าไหร่ไงอ่ะโอเคอ่ะฮ่าเดี๋ยวเจ้าเฮ้ยไม่ยุ่งเท่าไหร่ชิดเท่าไหร่ไงอ่ะจ๋าเลยสู้บ่าวแล้วเนี่ยลีมีปะปะเจ้าเนี่ยมาชาร์ลิงเชิงจีเราเด้เนี่ยตัวจีมงมีดีเท่าไหร่ปู่เยอะจ้าโอ้ชิดเท่าไหร่เราเฮ้ยฮ่าไม่รู้เรื่องอะไรมึงไปเล่นนี่เลยเชื่อเราหมดเลยอ๋อดามิยูกับหัวหน้าเท่าหน้าไม่เยอะเนาะนี่บ้างอ่ะดิ มามาขนาดนี้บอกมามาเลยลากไข่เมนโดนเนี่ยเสียสันเสียบ้ามาไม่รู้ไม่บอกมามาเลยถ้าจะนอนดูมวยจะจบมาละเขาบอกจะเย็ดจบมาเย็ดจบเนี่ยไม่ใช่คนไปทำละลากไข่เมนง่าจ้องตีเด่นเนาะตีบาร์เรามามาเลยมามาดูตามีกูรู้มาตีไม่สูงนี่เนี่ยจนมาเจียรู้ถ้าง่าจ้องเนี่ยง่าละ มีบ้าแต่พอมาดูเด็ดเลี้ยงวัวอยู่ท่าละง่าเจ้าเนี่ยง่าไม่บ้ามาเปลี่ยวจะไม่รู้ลาต้อมเองเฮ้ยลาเก๊ต้อมมาบ้ามาบ้าฮะคุณเล่ามาดูเด็ด กูรักใครสุดเลยเนี่ยแต่ไม่มีหมอเรื่องมีตู้พับลูกข้ากับดีพี่เนี่ยเย่ท้อไม่ว่างาเปลี่ยวท่าละพ่อง่าเจ้าเนี่ยปัตตาลุ่มเองมันไม่บ้านะมันยามบ้านะสุดไม่ไม่ตัวละมันไม่บ้างเลยเนี่ยมันไม่รู้เว้ยไอ้กูเลี้ยงตาบ้ามาตัวมันมีแต่เมื่อจู่จงนี่เราตาดีมาบ่ เปลี่ยวเปล่าเปลี่ยวเปล่าเปลี่ยวเอลี่แม่เนี่ยตัวบีบีสุดแล้วนะมีเปลี่ยวเปล่ามาบ้างไหมแม่เนี่ยตัวแม่ไม่มาเชื่อแม่พ่อคนนั้นพ่อว่าอันตันช้างอะไรนะ แม่เพื่อพี่ฮาร์ดเวนซ่าแม่ไม่แน่แม่เพื่อพี่ดูลุงแม่บอกว่าชิดใจจ้าเราแม่พ่อพ่อเนี่ยพ่อพ่อตัวบอมดูเลยมีอยู่คุยกับจ้าเราแต่แบบแม่แม่เพื่อพี่ฮาร์ดเลยแม่ไม่อยากอยู่ให้แล้วแต่เราแม่พ่อพ่อพ่อว่ารู้ว่ามันจริงนะเพื่อนแม่ไม่รู้อมวยพี่ ไม่เป็นไรตาลีมวยหล่าเราเชื่อเราหรอทุกคนนะอันลูกกูโจ้สาปานซานเนี่ยเลิกกันตู้มาโยกันยาเราไม่ไม่ว่าพ่อแม่พี่เราตู้ส่งงานนี่มาตัวเด็กสาวไม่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 มาเย่ไม่เป็นไม่ไม่เนี่ยเบียร์ดูด้วยกูนี่ชอบปังกูไม่อยู่ไปไม่ตาลีกูไม่สงสารเนี่ยจู่ๆพี่เราบ้า ว่าเราไม่มีอ่ะไม่มีอ่ะพี่พี่ติดชิดเลยเราพี่พี่พิสิจินอะไรอ่ะลูกพิสิยังไงงานตาลีเราทุกข์ยาวอย่างยาวกว่าที่สุดเลยมาทำดีกว่าละไอ้เจ้าไม่ไม่ไม่เอาบาสกับพี่อะไรเลยแล้วก็ซาเราแบบนี้อ่ะตาไม่มีตาเลยไม่มีสิ่งเช่นนั้นตาเลยสิ่งเช่นนั้นปะเนี่ยท้อเนี่ยเมื่อกูเสียเราไม่เนาะ มิมี่แต่ก็ดูเสร็จแต่ป้าสุดแล้วมิมี่ไม่ได้ชิมอะไรมิมี่หูชิดรู้มิมี่หูมาคุยไหนรู้อืมอ่ะแล้วทุกคู่เราพี่รอมิมี่อ่ะหูจริงแต่ดูแต่เลยท่าพูดนี่ทุกคู่ยากอ่ะเฮ้ยพี่ว่าได้แล้วว่าเยอะถอยจะนอนมิมี่หูชิบไปเนาะตัวท่ามิมี่เนี่ยปูบีแต่ยังว่าจะเสียไม่รู้เสียเนี่ยบีรู้เงาพี่ว่าอย่างไรอืมเบลล์ว่าไม่เชี่ยวท้าวเลยไม่รู้มาใจไม่รู้ไม่ชิ ถ้าเด็กมาวันไหนสอดสอดสอดเนี่ยสอดสอดเนี่ยสอดสอดเนี่ยเราจะมาเลยมีอะไรเนาะที่ซีดอยู่บนชีเดียวจะบ้าอุ้มมาเลยแล้วกูตั้งเงินจะมาเลยลูกกีซ่าเปลี่ยวปีนั่นเช่นเช่นเปลี่ยนอะไรเนี่ยโยนมาแล้วลูกกันมาหมอกที่มาหมอกสกัดด้วยมาหมอก
来，叫我们嘞。呀，我叫我。你哪敢那干？你干什么？你别这样，别这样。呀，你把我来。看别，咱不买酒，你买乌鸦，就别出来，咱们没激情。妈咪。哎呀，妈妈讲。过来，爹妈。 ช่องนี่มันจะขนาดสูงๆเลยสิการีบารีเบียบาลาโดรีเอ็มรู้ว่าเอ็งอะมันยังมาเสียต่อเนื้อสาวไปที่ไหนเช่นอันนั้นนายเราเสียไปเสียนายเราเสียเราไปโดรีเอ็มอ่าพวกเราเนี่ยลูกตัวมันเลยเช่นเราเจอเรามาไม่ใช่ เนี่ยเจ้าเนี่ยเจ้าตาลูกตัวมันดีลูกก็เสียงเนี่ยมันรู้ไหมเฮ้ยไม่เป็นไรไม่รู้เสียงนี่ยังชีวิตเรามาละเบี้ยพ่อมาตาตั้งยังจะอยู่กับพี่มีชีวิตเราทบไปเลยดูตาแบบมันจีนอะไรทั่วเลยคุณรู้ว่าทั่วจะมันรู้อยู่วันเอ๊ะไม่ก็ไม่ต้องคนนี้จะบอกเลยเห็นเจ้า ทีนี้อาจจะไม่ชอบเปลี่ยนไปเปลี่ยนงานเนี่ยด้วยไปไม่เป็นไรไม่เป็นสิครับแต่เป็นว่าน้ำมาทางมือเลยที่เราดูบอลเนี่ยน้องลูกค้าเราดูเช้ามาว่าเออไม่ว่าเราอายุน้อยชินเราเท่าขาดเลยเว้นสาวเรามองหน้ามาง่าวกูยิ่งเป็นเลยเลยเนี่ยไม่เอาสูงนี่เบี้ยวเนี่ยมันมองได้มันมองได้หรอ ช่างสูบีเสียดเอาแกสิยังไม่ชิมเลยแต่เมื่อนาทีบีตัวว่าบีเมื่อแต่การเมื่อนาทีบีโอลีช่างสูบีเสียงเสียงว่าเสียงมันดังมากสิเสียงสุดท้ายก็ตุ้งท้องสั่นเลยเบี้ยวละมากกว่าอุลีท้องเนี่ยยันเนี่ยมันเตะบูเลย อุลิทองอ่ะเด็กเอเยอร์ต้องมาอีมาบอกไปกว่าพอดีเอเยอร์ต่อยสุยสุยอยู่แต่จอยอยู่อาชีพต้องจ้าวกว่าแต่ฮัลโหลอุลิทองตัวบ่บ่เอ้อุลิทองจะน่าอุปยศอาชีพสูบ้าเบี้ยวมั้งไม่เนี่ยมาเข็มมามากะอุลิทองสีมาใส่เด็ดใส่ทับเพื่อนบุไม่ต้องเลยไม่ดีด่าไปกว่าแม่อุลิทองสีอายุเท่าไรกูอ่ะอาจีนเสียจอในวิสุรอ บางสิ่งอย่างอุลิทองเป็นยังไงมาไม่เป็นไรหรอกไอ้หรอแม่ยังมาบอกเมียไอ้ที่ใส่เพื่อนบอกลงงานกูมาเพื่อนบอกแม่นี่ไม่หันเนี่ยพี่เขาไปบอกลงมาเช่นไรจะน้องมาตายไม่แม่ลงงานอันเดียวลงไม่สุดเลยจะน้องเป็นนี่เนี่ยมาเล่นมาขนาดมึงเลยด่ารอกว่าแม่นี่เนี่ยแม่ลงงานแม่กี่สาแม่รู้เรื่องมึงกูอุลิทองเสียไม่กูเลยด่าหงิหรอตัวนี่เนี่ยแหละตัวเล็กชนะกี่สาวกูอุลิทองเสียด่ามา วิโรกับอุลิทองไม่รู้ไปดีสิเดียวทิ้งได้เนี่ยนะสุรอไม่รู้เช่นเจนพี่พี่เลยเลยพิเศษจังเลยกว่าแค่จ้าก็อุลิอาดีตลาดเรามาเอาไว้จะนอนด้วยสองช่องมือเลยยังไม่อันนี้ตัวทับบีเจียมันมีอะไรดีอุลิเลยยังมาเลี้ยวจีบพี่เอาอะไรบอกจะนอนเลี้ยวอะไรบ้างเอ้ยจีจีด่าว่าแต่เบ็คเขาจะนอนด้วยจีงาบุลาเซียนพี่ยังเล่าท่าอะไรกันแค่อุลิ เอาเลยซาเลยจ้าอย่างไม่ยิ่งชิบะมาจะมาเอเดลอะไรเช่นขนาดสั่งขนาดไหนบ้างเนาะพอดีนะที่ขนาดตัวอะไร你别打扰我嘞。刘洋奶奶，你给我爹妈子嘛，我到刘奶奶家吧，你们家有没事？小病嘛哩？俺们家有，有吧？我那龙东龙那有没得伢子他来哩？
စေးပေါင်းမှုလို့မှရဲ့သုံးလုံး350ပေးသွားလိုက်ပါထားလိုက်ပါတရားစီပဲရရင်လည်းယူသွားလိုက်မယ်ကဲကဲယူသွားလိုက်ပါတော့ဒီကောင်အဲ့ဒါလေးပေးတာပြပါဟုတ်ပါတယ်ကျေးဟာလေးဟုတ်တယ်တော့ပစံမိကြံရဲ့မိုင်းစမ်းချီပါနဲ့ကျမဆိုင်ဒီနားမှာပဲကျမပတ်စံလေးပြေးယူလိုက်အောင်ပဲပြန်လာပါမယ်ဒုက္ခပါရရှင်ဇေယျပေါက်ကြီးဇေယျဦးလံအောင်လုပ်နေပြန်ပြီစမ်းချီပါနဲ့ကျမဒီလောက်ကြာနေပြီ300ပဲပါကျွန်တော်ပဲစိုက်ပေးထားပါမယ်နောက်ကြုံတော့ပြီးပါအော်ဆိုင်ကိုတခါလေးလိုက်ယူလိုက်ပါကျေးဇူးတင်ပါတယ်ဟုတ်ပြီမမသဘောပဲဗျာကျွန်တော်ကင်ပေးမယ်အတိုးလေးပါရအောင်အာနာကြီးကျေးဇူးပဲโอเคจะมาทําบ่าวะเจซุทุกตักบ่าได้ๆมึงสิบ่าวเจซุไปกูเจ้าเออยากให้ครูเอาอู้เด้ออ๋อบ่ฮอดดาอยู่ว่ะตะชิ้นนี่ไปนะฮะวาระบ่าวงยาโอเคจะเอายีบีขึ้นหน้าตะชิ้นเดี๋ยวนี้เอาโอเคแน่ๆว่ะบ่อ่ะมัดติอ่ะเจซุเต็มဟုတ်မှလည်းလှုပ်ရှားမှရဲတို့ဟာသူ့နဲ့ထင်ရောက်နေတဲ့မိမတယောက်ပါမင်းကိုတရင်နေနေပြောဆိုဆက်ဆံနေဆိုတာငါတော့မယုံကြည်ဘူးကိုဝင်းကသူကပြောပြလိုက်ပြောပြလိုက်ဟုတ်တယ်ကိုဝင်းဆိုတာ तू ပြောတာအမှန်ပဲဟဲ့မင်းရှောက်ရှောက်ပေးမယ်ကိုကအယုံလေးတရုပ်လို့ကစားလိုက်မှဖြစ်ဒုက္ခရောက်မှ तू မင်းမဟုတ်ဘူးအဲ့ဒီတော့မဟုတ်ဘူးနဲ့မမကျွန်တော်အယုံလို့ပဲကစားတာပန်းမွင့်လို့ပဲကစားတာ तू ကျေနပ်လို့စော်ကစားမယ်ဆိုရင်ကျွန်တော်ကျွေလဲကျွေရဲတယ်ပြက်လဲပြက်စီးရဲတယ်မစိတ်ချမ်းသာမယ်ဆိုညာကျွန်တော်ဘယ်လိုပြောရမလဲကောင်ကြီးတော့မကြီးနဲ့တော့ဟမ်ကျွန်တော်ဘွားကြီးတစ်ခုလုံးကိုကျွန်တော်ကြည်ကြည်နဲ့ကြီးပေးဆက်ရလောက်လာကြီးကရဲထုတ်ပါနည်းနည်းပါပါလေးရှော့ပါဦးများလုံးအကြီးမတွေ့တော့ဘူးကောင်ဝဲဆိုတာဘာဖြစ်လို့လဲဒီကောင်ရော့ခါကျိုးနေပြီသူ့မမနဲ့ခင်မမှုအတွက်လीအေးတို့အားလုံးစကြကောင်ကိုကျွေးမယ်တဲ့ဟာတင်ဟုတ်လားကြီးလားဟေ့အဲ့ဆိုငါ့ကိုငါ့ကိုပါကျွေးမယ်မင်းဘာဟုတ်လေခဏဟမ်ဘာဖြစ်လို့လဲလာကကကျွေးမယ်ကျွေးမယ်အဝါစားတဝါတဲ့တာဒီဟိုသူအေးအဲ့လိုလုပ်စမ်းလို့မင်းက
နွားလေးဘာလို့လေးတောင်းတော့ခဏဟာအဲ့လိုများလည်းဆိုဘလို့လို့ရှိမှလဲကိုကိုရဲ့နေ့ပြန်ဆိုင်နေတဲ့ပစ္စည်းလေးပြန်ပြေငွေလေး2000ချန်လာတာရှိဘေကအဲ့ဒီမရှိရှိတာပဲဟာမပေးနိုင်ပါဘူးကိုကမတရားမလုပ်နဲ့နော်မနေ့ဦးလေးကျန်နေတိမ့်ထုတ်သွားတာအဲ့ဒါလုံငန်းအတွက်ရှယ်ယာထည့်လိုက်ရလို့ဟုတ်ရှယ်ယာလည်းနေ့တိုင်းပဲထည့်နေရတယ်တပတ်ကို2-3သိန်းထည့်နေလုံငန်းဘယ်လောက်ကြီးနေမှာမသိဘူးလုပ်နေပါနဲ့ကိုကအားလုံးသိပါတယ်ပြန်ပြောတော့ပြန်တွန်းအဲ့ကငါအကြောင်းပါလေသိလို့သိရသိရကိုကဘယ်ဝိုင်းသွားပြီးဘယ်လောက်ရှုံးနေအောင်သိခင်မမဘာကိုဘလို့ပြောလိုက်လဲနေ့ကဘသူကပါလေပြောထားလို့ဟေးဟေးမောင်မနေ့ကမနေ့ဆော့ဆော့စီဘာဖြစ်နေကြရလဲကွာဘာဖြစ်ရမှာလဲဦးလေးကိုကိုပေါ့လောက်ချင်တာလေလုပ်နေတမီးကဘာမှမပြောပါဘူးဦးလေးစီကလည်းငွေထောက်ချင်တိုင်းထုတ်လာပဲအခုတမီးစတိုင်အတွက်ငွေလေးနဲ့တောင်းချန်လာတာဆွတ်တောင်းနေမင်းရလေကွာဟုတ်သားပဲမင်းငွေလို့လည်းဦးလေးထွန်းနဲ့ထုတ်ပေးနေတာပဲအခုမင်းငွေရေးကြည့်တယ်ဆိုဦးလေးထွန်းပြန်လိုက်လို့ထုတ်ဘာတူမှာအေးစေးစေးနေပါစေကွာအင်းလေဒါဆိုလည်းပြီးကြပါကျွန်တော်စောစောကဦးလေးထွန်းလှုပ်တိုက်ကိုရောက်ပြီးဖိတ်ထားတာနဲ့အိမ်ပြန်လာအဲသူစီမတောင်းအဆင်ပြေမလားလို့သူကရရပြီးတာလေထောင်ကိုကိုတိတ်လို့မလိုက်နဲ့တော့ကြာရင်တော့ဒုက္ခရောက်ကုန်တော့မှာဦးလေးထောင်လည်းသူ့ကိုတဖြည်းဖြည်းနားဝေအောင်ပြောပြပါမယ်ဘတ်တူမကြီးကဘတ်တူမကြီးလည်းစိတ်ချမ်းသာတာပါနေပါလိုရာရှိရင်ဦးလေးထောင်ကိုပြောပေါ့ဘတ်တူမကြီးဆိုင်အစ်စ်ဖွင့်ညံနေဆိုရင်ဦးလေးတော့အရင်ကြီးထုတ်ပြထားပါမယ်ဒီပါစေဦးလေးထောင်ရာလုံငန်းနေရာလည်းအရင်လိုအကောင်းကြီးမဟုတ်တော့ပါဘူးဆိုင်အစ်စ်တွေတိုးချဲ့ဝင်နေနေသားသားရှိရဲ့ဆိုင်လေးမပြုတ်အောင်တော့မနေလို့နေရကိုလေးထောင်းလဲငါတူမကြီးစိတ်ပြေလက်ပြောက်ဖြစ်အောင်ဆိုပြီးတော့မြို့သားကစားရုံမှာပြရတယ်တက်ဆက်တမဆောင်ပဲတို့တူကြီးမြောက်သွားကြည့်ကြမှာလေပြီးတခုစားကြမယ်ဘုကရှာလို့ဦးလေးရောတမီးရောအဲ့ဒါကြီးဝမ်းနာမပါပါဘူးကိုရင်ကိုရမှာကက်ဆက်လေးဖွင့်သချင်းလေးနားထောင်ဇာလေးပါလေးဖတ်အဲ့ဒါဆိုပြရပါဘူးကိုလေးထောင်းငါတူမကြီးစိတ်ချမ်းသာအောင်လို့ပါဒါကိုကိုလေးထောင်းပြန်တော့ဟုတ်ကဲ့ဟုတ်ကဲ့ဘောင်မြမင်းသွားကြမယ်ဇာလေးလေးဒေါ်လေးဟမ်စီကလေးပါလေနည်းနည်းပါပါသွားပြပါလားဒေါ်လေးဒေါ်လေးကိုယ်ဒီပူနေတယ်ငယ်နားမလဲပါဘူးကြီးတာမှလည်းငါစောစောပရိုကိုတောက်ထားပါလေဆရာဝန်သွားပြရတော့ဆိုတော့ဆေးဖို့တော့ဝါးကပူကြီးတယ်ဟဲ့တန်းနေနေပါဦးငါသားလူမိုက်အကြောင်းဘာကြားတယ်ဘာမှမကြားပါဘူးဒေါ်လေးဘာဖြစ်လို့လဲဘာဖြစ်ရမှလဲငါ့ကိုတော့ကြွေးကြရပြောတယ်စတိုးဆိုင်ပန်းရှင်မာနခတ်ကြီးနဲ့ခင်မမနောက်ရဲထွက်ကတခါောက်လိုက်နေတယ်တဲ့ဟမ်ငါကတော့ချွေးမလေးတော်ကျင်တာယူယူသားသားနဲ့အိမ်မှုကိစ္စကိုနိုင်နေတဲ့မင်းကလေးမျိုးကိုမှချွေးမတော်ကျင်တာဟဲ့ကြည့်လားအိုးဘာဖြစ်လို့ရက်လိုက်ရတာလဲအဲ့ဒီအကျော်လေးကိုနှိမ့်ဆောင်ပါယူကိုကိုစီဆက်ရောက်သွားလို့ပါဒိုလေးရဲ့တော်ကြောင်မူးမူးနဲ့ပြန်လာပြီးထမင်းဟင်းတွေအကုန်စားပြစ်လိုက်ပါခွေးပူနေပြီလို့ပါအေးဟုတ်တယ်ဟုတ်တယ်ညီတဲ့တနေကုန်ပြန်မလာပြီပြန်တော့ပြန်တော့ခင်မညီကိုပြောလိုက်ငါကပြောတယ်လို့မှားလိုက်တယ်လို့ဒီအကြီးတွေကြီးပဲနဲ့ကတောက်မနေနဲ့အိမ်လေးပါလေးပြင်ဖို့လဲပတ်စံလေးပါလေးစုဆောင်းပါအောင်နော်ပြောလိုက်နော်ဟုတ်ကဲ့အဲဆိုကြီးတယ်မှာပြန်မယ်နော်တော်အော်ကြီးတယ်မကြီးနေမနဲ့ပြန်မလာခင်နေဟိုလမ်းထက်ကဘုတ်ကြီးဆက်လက်တဲ့ကြီးကငါသခွဲရောက်တဲ့အကျွေးလေးတောင်းရအောင်နော်ဟဲ့မဲမနေနဲ့ဟုတ်ကဲ့ဟုတ်ကဲ့တော်တော်ရမယ်။ဒိန်ဒိန်ဒိန်ညိုညိုတိန်တော့တဲ့ခါယူလာနေပြီမာ။ဆောင်းလို့တငယ်ချင်းများရေခါစင်းလို့လား။တချေကိုကိုကိုကလည်းခတ်လိုက်တော့ကွာ။တောက်ရှင်လည်းတောင်းတောင်းတောက်ပါလား။ဒုက္ခပဲလူမြင်မကောင်းသူမြင်မကောင်း။ဟာဘာလူမြင်မကောင်းကောင်းတာပေါ့ညီမလေး။အရက်ကအကုန်လုံးကောင်းလို့တောက်တာမကောင်းဘူးဘူးမှတောက်တာမဟုတ်ဘူး။ညီမလေးကကိုယ့်ရဲ့ညီမလေးကိုဘာမှဆရာမလုပ်နဲ့နော်ညီမလေးကိုကိုရှာချွေးနေတာဟမ်ဒါကြီးပြောရကြတယ်သိမှမဟုတ်ဘူးကြီးတယ်မှနင်းသိတာတခုပဲရှိဟာလေကိုဘိုင်လာပြောနာတယ်ဟေးညီမလေးမင်းကကိုယ့်ရဲ့ညီမလေးပါနော်တရေကြီးရောတနည်းသာမင်းထက်ကို9နှစ်ကြီးတယ်ဒီမှာမင်းရဲထုကိုကြိုက်ကြိုက်နေရရဲထုဟမ်ဘာရှက်စရာညင်ရှက်တာရှက်စရာမဟုတ်ဘူးညီမလေးရဲ့ရဲတို့ကြိုက်ရင်ကြိုက်ရှက်ရှက်ဘာဖြစ်ဘုဒ္ဓကိစ္စရအောင်ကိုကိုဟာထားထားမပြောနဲ့တော့နော်ထားပြန်ရှိတိမသမီးတွေကိုမှောက်ပြလိုက်မှာဟာညီမလေးအဲ့လိုလုပ်ပါနဲ့သမီးတို့မှောက်ပါနဲ့ကွာခုမှပြင်ပန်းနဲ့ဒါကြီးပဲစားမှာနော်ညီမလေးမချက်ဘူးဆိုရင်
ตุ๊ซ่าเลยไม่ซ่าอูนอนเลยมะนะงั้นหน่อยนะนะตั้วมานะทําไมซ่าเลย อ้ามาไงบ้างเนี่ยกว่าโลกมาหลีမျိုးရင်หลีနဲ့ไล่ငွေမျိုးရင်ငွေနဲ့ไล่ဆိုတဲ့စကားရှိသားပဲဘာလို့ကြီးတို့ရဲ့အိမ်ကိုဝေရောက်စာချုပ်ချုပ်ရတယ်ဆိုတာကလည်းပဲအလုပ်သဘောပါဘာလို့ဒီမှာလဲလေးဆုံးတဲ့မှာလားရှင်းရရှိတယ်အမြင်ရှင်းစေချင်တယ်ဟုတ်ဟုတ်တယ်ဟုတ်ဒီတော့တခုတောင်းမှာနေပါလေဗျာဒီကိစ္စ เดี๋ยวมาดูว่ามันติดป่ะสิชะป่ะสิชะป่ะบัดนี้เดี๋ยวมาโทรไปเนี่ยงวยโอ้วีทอสิมาจะต้องอยู่ไหนมาดิงวยจี้อศีปี้ตัวรู้ป่ะมาดูสิอ่ะหอดนี่ทอดนี่พอดิมาได้เลยบ่สะไลกานาลาอุเฉยสิมาบัดนี้งวยบ่อยู่จ้าล่ะ ตัวเลยป่ะก้าวเฮ้ยเจ้าอ่าแล้วไงกินหน้ามาล่ะกว่าเนี่ยเดียวโอ้ยโดนอย่างนี้ตัวแรกมาเจ้ามาจ่าไว้ป่ะทุกอ่ะมันน่ะจะได้สับอีกทีนี้เนี่ยทีนี้ล่ะช่วยอ่ะแล้วมันน่ะจะไปบ้านน่ะบ้านน่ะไม่ต้องไปไจ่ดันหรอกเฮ้ยเจ้า ဟုတ်သားပဲกว่าဝင်းစွာလေလူချင်းစင်္ကြာပြအောင်လှူစားမှန်တယ်กว่าပြီးတော့မတို့အေးချင်းသွားကြတော့နော်ရဲ့တို့ဟဲ့ကျိုးကဘိုးရဲ့ပြောရင်လမ်းကြောင်းမိမယ်နော်ဟုတ်ပါစီကျဲလက်မလို့ဟွာကျွေးပြီးပြီနော်ဘာအေးလဲမလဲလိုက်မတိုက်တော့ဘင်းတို့တောက်ချင်လည်းကရေသွားတောက်ဟာရောက်ဗျအေးမတိုက်ချင်နေဟိုရှင်တို့ရောက်ဆောင်မှာဟုတ်တယ်ဟုတ်တယ်ဟုတ်ရှင်တို့ရောက်ဟုတ်ပါလားကျေးဇူးရှင်နော်အေးရော
好，好嘛，那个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 
不是，我都弄挂完了，我不管你了。那我这怎么得来接他们？不是来接他，我不要他们，他们不来，不来挂，先别管了，我。好吧，这叫哪来吧？他们不是，我都弄挂完了，我不管你了。那我这怎么得来接他们？不是来接他，我不要他们，他们不来吧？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 我不管你了。那我这怎么得来接他们？不是来接他，我不要他们，他们不
你走吧，走吧。好嘛呢。 今年他们走了的，今年我拉不，今年我也不想去那边买。今年我也没路买。我没屋里，我妈妈都让我今年我不想背了。今年我妈爹也不想背了，钱够不够呢？今年来也没有男人，钱能不背呢？再用拉背嘛不？再那个，这钱够了，拿上不？够了，多加。那收吧，够买。那么先收完了，我们够。妈妈今年在路上尿呢。多加，拿酒一样。
老爹就叫做做个这种么子呢？ไม่ได้หรอกตัวนี้ตีหนูไม่รู้กว่าเฮ้ยเจ้าค่ะไม่ไปทางนี้ควาไม่มาเที่ยงแล้วดูเฮ้ยจะน่าเหรอเฮ้ยเฮ้ยตัวเน่าไปแล้วมาเน่าไปแล้วโอ้ยเหรอจีโน่จีนี่เจ้ามาไอ้ที่ว่ากีดาตัวจีนเชี่ยสูงอะไรเนี่ยเจ้าละนั่นตัวคอยเหรอเย็นตัวเด่นพามันลงเลยกูนี่ตัวไหนเนี่ย给他鱼来开，妈妈今天见到我去钓鱼搞的，没有呀，没有龙啊没有，没有，再追点，来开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 ，来
没办法录啊！过来，不要来，过来，不要来！
เนี่ยลูกจ๋าเราเนี่ยกองมองมันลูกชิ้นเจ้าเสร็จเต็มไปส่วนเราเนี่ยเจ้ามันเต็มลายยันลายยันเนี่ยงาช้าเรื่องพี่จิ๋วเนี่ยแทงพิ้วนี่ได้หรอกูจีซังอายีบ้ามีดันหนาบีอัตตาก้าวนี่เต็มพี่ยันพี่ปวดตาเสกุนี่มันส่วนเนี่ยงานนั้นมันเนี่ยหรอมือเนี่ยมันเนี่ยตาดูเลยตัวเนี่ยเป็นแต่ไงเนี่ยตัวเนี่ยเป็นเนี่ยตัว แต่เงี้ยยิ่งเล่าเดี๋ยวดูเล่าเพี้ยนเลยนะตัวอ่ะเล่าเพี้ยนอะไรลูกตั้งชื่อจำอะไรไม่ตัวนักวันนี้ยังไงจะชื่อตัวอะไรเจ้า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 เจ
คุกเข่าสาวกูจะทำยังไม่ได้หรอกพี่อะไรเนาะยี่มาเลยกงตีเด็กเดี๋ยวเลยสุจินกูกงสุกูยังได้บ้ามสั่งยี่อะไรมาเนี่ยบ้ามาเย็ดด้วยเชียร์เชียร์ในไลน์มันเลยดีกว่าจัวโบทูบิตเชียร์ตัวยาพี่อะไรไม่มีอะไรเลยไม่มีจีนเลยเด็กเงาไม่กันจะทำแบบเด็กสาวเด็กผู้ชายเขาเลยตัวบ้าตัวลีอยู่จังหวะเขามาโอ้โหบ้าเลยตัวลีเนาะถ้าเย็ดด้วยดีรู้ไปแล้วว่ามันเป็นเสียวจะน่าตาวอยู่เลย นี่น้องมองน้องมาเนี่ยเชียร์กาซีกาซีลงดูดีกว่าเจ้าเนี่ยจ้ะตัวใหญ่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 ตัวให
我过夜没关系，今天你嘛是不？伢撇掉给咱那不得劲，过夜嘞不过，别别劲。别弄嘞。哦，过去的都生老些不干嘛，生娃娃都没过。过夜，妈妈我，我路遇到那牛嘛，替代你看看那些。不要嘞，我一瞧着你嘛，对。过夜考拉了我，俺们人家撇掉给啥我表妹都表他了，给吧。 妈，过夜有钱给啥表姐去？你帮我们三三平米的表，表不要的。妈，我生牛年，生那些表没了不收。妈，表妹说的给啥？过夜六六过给啥？六六过。过就话表嘞，过夜刚忙的节，是忙来生的事业，过夜刚忙啊。那我妈忙嘛，半夜不对，都不好搞，俺妈妈送那里去。是吧？ 妈，老师姐，他妈过夜没没得事情了嘛不？他昨天给我了嘛，我买。哎，你别骗嘛不？过夜，他骗，明天骗，老师傅，他骗妈妈，一路拉去，他骗妈妈一路嘛，兜里个家转，再把看来。哈，我当了爷爷，俺那昨天拉个他爸妈嘛，背来接那的。嘿，老师呢？老他妈呢？ 走路这些事情，咱们都没，都不来。哎，对了，谁家？谁家妈妈？哎呦，没闹事呀！我，谁家妈妈生没生也是呀？我，谁家妈妈？俺爷老啊，没事呀。到啊。哈哈哈哈哈！你有啥表现？你多大了？骗老多呀？ 哎呀，表嘛，表咱们花，没人家家人家里路就摆。听路啊，可不是摆多的呢嘛，谁出去的搞，没你妈的表外路了，没地了。哎呀，没路了，没路了，也下不了了，跑路了哇。我没跑，我也没有表啊，啊。 我还嘛，小路生意的呀，家里地还嘛给啥的嘛，那不是，你看我这边，那不是，俺希望着以前我骗的容易啊，爸。
ไอ้สังงานนาเลยสิตาสิกูรอดแล้วลุกชะไล่แต่มีเอ๊ะเดไลน์เรามีลงมาไม่กลัว ดูเมียรู้ไม่กล้าฮะดูเมียรู้ไม่กล้านะไอ้เนี้ยมาเนี่ยล่ะงาไม่ใจได้กองเนี่ยดูเมียงวยมาจะจ้วยได้ลงอ่ะไม่ได้มั้ยเอ๊ะนี่มาเล่นเกษาวะมาเล่นกว่ากูแท้ไหนมาเลยกูตากว่ากูนายเอาแท้ใช่ป่ะงาไม่ใจหิงอะตัวไม่ตื่นบาจะคู่มาเลิกเสียไม่รู้เอ้ยเปล่าท่าได้จาเสร็จลงลงสิงาก็ซูไม่ซูอะตังเงินชื่อลูกดาวไปเปล่ามั้ยจัดๆตะจี้ท่า ท่อนนี่เนี่ยตุ้มมาอยู่คุณลูกอดีตไม่เป็นไม่ผิดหรอกอดีตเป็นอะไรกูโกดแล้วเต้ยมองยาสองต้องเที่ยวหนีเองดิเอียงเวสาจะเลิกไปหรอวะอุลิเซียงเวทุบเช่นนั้นทุบเลยไอ้ดิอันนี้ท้ายอย่างนั้นกูบอกไปเลิกหนีเองสักอุลิยังไม่ติดหรอกอุลิยังไม่ติดเป็นเนี่ยทุบไปหนีแต่ละงูดิทุกคนอยากได้กรรมก้องเสียวมาอุกเวทุกเรื่องมันอะไรอยู่เจ้าพี่สันเนี่ยตัวอะไรมาเชื่อมาอุลิ เราลองต้องเชื่อในมาเราเราจะคุ้มเรื่องนี้ไหมเชื่อมาบ่อุลี่อะไรพาตาบอลเนี่ยขนาดขนาดทุบไปในมาอุ้มตีที่กิซายอารมณ์อุลี่เลี้ยตีมาไหมจะมาหน้าอุ้มเลยอุลี่ท้องอุ้มยูไม่ทิ้งใจจริงอุ้มตัวมาอีมามีอะไรอุลี่ท้องอุ้มยูไม่ยอมยอมยาบ้าเลยไม่ยอมตู่ต้องแน่งอุ้มมาเป้วุ้ยส่วนตู่ยาบ้างเว้ยอุ้มวยตู่เว้ยคุ้ยไปยามเลยอุลี่ท้องจะแก่ตู่ต้องตัวเราตู่อุลี่ท้องไปไหนมาส่วนตู่มาอีรู้มั้งมาซึ่งเป็น
တယ်လေခံရမှာပါခက်ပါရောလေးရေမနေ့ကလည်းကျမရဲ့လက်ဝတ်လက်စားတချို့ကိုကိုအတင်းယူသွားသေးတယ်အဲ့ဒီကိစ္စလည်းပြန်လာရှင်းအောင်မယ်ထိုက်ထားပါလေဦးလေးကျမပြောအောင်မယ်ကျမအတွက်ဒရိုင်ဘာတယောက်လိုတယ်ဆိုတာဦးလေးရှာပေးဖို့မလိုတော့ဘူးကျမလူရသွားပြီဟင်လူရသွားပြီဘယ်ရလဲရိုးသားသားဟောရှိရလားအသက်အရွယ်ကြီးကြီးအဖိုးကြီးပဲလားဟမ်ကျမအခုလှုပ်ခန့်လိုက်တာဟိုဘက်တလန်းကျော်ကတော့မြင့်မြင့်ရဲ့သားကိုရဲထုတ်လေဦးလေးထွန်းလဲတိမာပါမဖြစ်နိုင်တာလေရှောက်လုံနေစားမှလည်းဒီမကြီးရဲ့ပတ်ဝန်းကျင်အမြင့်မှာဘယ်တဲ့တော်ပါ့မလဲဦးလေးထွန်းလက်ပါလူရှာပြီးလာဖို့ပေးမယ်ဦးလေးထွန်းကလည်းအတိတ်ပဲမရှိရရင်ပြောပါနဲ့ကျမရဲ့အလုပ်တွေအားလုံးကိုကျမပဲဦးဆောင်ပြီးလှုပ်လာတာပဲကျမခန့်တဲ့အလုပ်သမားတွေကျမတာဝန်ယူရဲတယ်အခုကိစ္စကကျမဦးလေးထွန်းလူကြီးတယောက်အနေနဲ့အသိပေးတာအားတော့ဒူမာကြီးသဘောပါကုလေးထောင်းနေနဲ့မတင့်တော်ဘူးဆိုလို့ပြောတာကုလေးထောင်းသွားမယ်ဆီပါအောင昌明来收你了，过年来延补你，谁跟大家了？我前年还对他嘞，你爸妈没表白呢。他说了些嘞，我哩阿姐到叔叔里帮来把他找来嘞，今天买了杯麦哩。没有没有没有，这大最鸡巴的嘞，不过吃苦了嘞，咱都没有危险，阿里有个很有吃杯了。哎，我来跑完呀。爷爷旁边啊。爷爷。哎。我哩偏安尼。好。妹妹，哎，妹妹，俺都背个个肉来，这个弄么大嘞不？多少？我们多少？我们多少？没开吗？没有，俺没钱去。俺都没看妈妈这个干嘛嘞？来吧，弄牛肉。妹妹，肉倒没有，妹妹是白天要过，记得吗？你妹妹有多少票了？你好啊，王哥，叫你谁？记得拿八个票吗？都嘛八，这嘛是，都票嘛啊。
ี่ยมาล่ะแม่งาเมดามามาพี่มีมีแม่ตาบ่อึลุลุสิจินซูแม่งูงาอึลุลุสิจินน่ะตะบัวมวยแตงโบติอึลุตะบัวโหน้าเลยสิจินโหลอึลุลุไข่นะกูยินปั้นยินเนี่ยปะสันไม่ได้อึลุญูลงวะตะบัวไม่ตู่ฮ่าแม่เนี่ยตาไอ้หลุลุบ่งากูอ่ะหน้า2000มงย่างอ๋อตาหลุดาเมนပြောတာဟုတ်ချင်ဟုတ်မဟုတ်ရင်တော့ငါနဲ့အတွေ့ပဲမမေရလေးမတာရသည်ကလာကအားလုံးမမေကိုအဲ့မှာမယုံဘူးမမေစောင့်ကြည့်ကြည့်ကြသေးတာပေါ့ကြည့်ကြသေးတာအရင်ကြည့်ပေါ့လားထားထားထားစိတ်ကန်းတော့မလားဩခုပဲစိတ်တောက်ထားတယ်တာရဟာမင်းဒီတိုင်းနေလို့မရအောင်လားမမမရှိတဲ့သူဘူးလူမေไอ้ตรงนั้นแกได้เลยถ่ายอยู่เลยเนาะสายอ่ะดิกูเยี่ยมปิสิตะคู่ห่วยไคหน้าโหลเอ้าส่องนะกูเยี่ยมล่ะมาตั้วลุยามาตุ้มล่ะดาปูก้านน่ะบ่ตุ้มมาอีเด้แต่มาอุลีต้นပြောเจินในสกาดิပြောกันยามากูเลต้นอะเย็ดดิตอกล่ะล่ะซ้อซี่บาลุตอกดาโหอุลีท้วยอุลีท้วยตัวเยอะเย็ดน่ะไม่เตะอูโหลเสียมวนต้าท่าดามาล่ะไอ้นี่ไม่เตะเดอะเย็ดกูอุลีท้วยบาลุตอกหาตะเลยสร้าอุลีท้วยပြောเจินน่ะอุลีท้วยပြောเจินน่ะจาบีเลยခုလိုမှမပြောလို့ရှိရင်မဖြစ်လို့ပြောရတာပါ။ဘာလဲလူထုံကိုကိုနဲ့ပတ်သက်နေတာ။မပတ်သက်ပါဘူး။ကိုလေးထုံနဲ့ပတ်သက်တာ။ကိုလေးထုံဘဝမှာအထီးကျန်ဖြစ်ခဲ့တာ။ကြားပါလား။ဟောကိုလေးထုံအိမ်အောင်ပြုတော်မလို့ထင်တယ်။မဟုတ်ပါဘူး။ကိုဘက်ကတစ်ဖက်သားမျောလင့်တာပါ။ဟုတ်လားဘယ်ရလဲ။ကျွန်တော်လိုက်ပြောပေးမယ်လေ။ဘသူရော။ခင်ဗျာ။ကိုလေးထုံစကားကိုနားလည်ပြီးတော့ထောက်ပေးပါ။ကိုလေးထုံခင်ဗျာလက်ထပ်ချင်တယ်ဟာဦးလေးထွက်တယ်ဒိဗယ်မရှိတာပဲဘာလျှောက်ပြောနေမှမသိဘူးအမဘယ်လိုပဲဖြစ်ဖြစ်ဦးလေးထွန်းဖြစ်လာတဲ့မြောက်ကိုရင်ဆိုင်မှာပဲဦးလေးထွန်းနေနဲ့ခင်မစီကလက်ထပ်ပါမယ်ဆိုတော့ဂတိကိုမရရအောင်ယူရမှာဘယ်နဲ့ဆက်ရအောင်ရအောင်လို့ဟာလုံလတ်စီကအောင်ကြလိုက်တာဟာဟာလို့လည်းမှာဟာဆိုင်ပြန်ပြရမလားဘာရဲထွက်ရဲစကန်းရောက်နေတယ်ရဲထွက်ရဲစကန်းရောက်နေတာဟုတ်လားငါအကန့်ငါပြောပါတယ်ဒီကောင်မလေးဆိုင်မှာအလုံးမလုံးပါနဲ့လို့သူကငါထင်တဲ့အတိုင်းဖြစ်နေပြီဖြစ်ပြီးမှတော့ပြောနေတာလည်းဆိုပြီးဟုတ်ပါတယ်ဒေါ်လေးရယ်အခုလေကိုရဲကိုကိုတို့အမကလည်းတွားခေါ်ကိုစဉ်းထားရပြီတိတ်ဆန်းကြီးတာမနဲ့ဝင်းစော်နင်တို့မောင်နှမနှစ်ယောက်ရဲထွက်နဲ့ပတ်သက်ပြီးဘာမှလုပ်စရာမလိုဘူးငါလေဘာမှမလုပ်ဘူးဘယ်နဲ့ငါလိုအမေမျိုးကိုရှာကြည့်စမ်းပါသူတော့မစွဲဘူးတောင်းရင်တော့တောင်းတော့ငါပေးနေတဲ့အမေခြင်းငါ့ဟောမှာမတနာပဲသူပြေးဆောင်ပါလေသူဖြစ်ချင်လို့ဖြစ်လာတာမှမဟုတ်တော့တော်လေးရယ်ဟုတ်ပါရဲ့တော်လေးရယ်ဟိုသူရှင်မမတရားတာလုပ်တာတွေ့တော့သူလည်းမခံချင်ဖြစ်ပြီးဖြစ်သွားတဲ့ကိစ္စပါတော်တိတ်နင်တို့ဘာမှငါ့ကိုမပြောကြနဲ့ตัวหาตูผิดฉินน่ะผิดไปสิงาแล้วตูเจ้าก็ไม่จ้าจินมุเอ้นองดายะโลเปลี่ยนลาจินแล้วเปลี่ยนลาไปสิบ่กูเย่นี่ผิดกูลาจิแล้วบ่กูกูตาเลยอ่ะอมตะเหลิมมาแล้วซูกูรอเมียนပြောแต่สกาโหน้าไม่ท่องตูลุกฉิยาลุกลุกทุกข์โอเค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 ไปที่ไหนมาโดนลูกโดนลูกโดนเสียงเสียงก้าวมากูโกยตัวนี้เนี่ยก้าวมาแล้วไม่รู้มีเนี่ยก้าวขึ้นไปแล้วกูเวทมาไปจี้ด่าเนาะกูสู้ก้าวขอได้เสียงจี้ด่าจี้ด่าโดนลูกโดนลูกฮัลโหลเดี๋ยวมาน้องมามาเดี๋ยวมากูมาโอ้เสียค้านได้ซีซั่นนี้จนอารมณ์หมดนี่ว่ะฮัลโหลเออดาสุรุษิยดินี่ไปยောက်ลาแกมั้ยโหเยสักขะกิสสาโหတော့ปี้เปี่ยวตะคายได้ลุกท่าไล่อ้ออูท้วนหยอชิวเลยเวพุ่งเนี่ยอัดเสร็จเลยลุกท่าดิตุ๊กตา
ไอ้เนี่ยเจนเนี่ยเลยส่วนเนาะถ้าไม่ปิดตัวด่าတော့ဥတွေတိုင်းပဲပေါ့ကွာတို့ဘက်ကလည်းလုတ်တဲ့လုတ်တိုက်တောင်ဆက်လုပ်ကြမှာပေါ့အေးအဲ့တော့ကျွန်တော်ပါစီစဉ်တော့အဲမရှိပါဘူးကွာလုတ်เสียရှိတာကိုငါလာမှဆက်လုပ်ကြတော့ပေါ့ဟုတ်ပါပြီနော်ကောင်းပြီကောင်း ကိုရဲ့အခုလိုဖြစ်ရမအားကြောင့်ပါဒီကိစ္စနဲ့ပတ်သက်ပြီးတာဝန်အရှိဆုံးကလည်းမပါပဲကိုရဲ့ဒါပေမဲ့မအနေနဲ့ကိုရဲ့အတိုင်းဝိုင်းလေးကိုဝင်ဖို့ခက်တယ်ဒါကိုကိုရဲ့မောင်နားလည်ပြီးပါနော် ရှင်ရဲ့စံတာရှင်ရဲ့သဘောထားတွေကိုသိဖို့လိုအပ်မယ်ထင်လို့ ဟိုလေ လူတွေကကျမကိုမောက်မားတယ်မာနကြီးတယ်လို့ထင်ကြတယ်ကျမလည်းသွေးနဲ့သားနဲ့တိစောက်ထားတဲ့လူသားတစ်ယောက်ပါပဲကျမလည်းခံစားရပါတယ်အခုကိစ္စကိုလည်းကျမလက်လျှူထားတာမဟုတ်ဘူး မိမတာတယောက်ရဲ့ဘဝမှာအဆက်နဲ့သိခါဘလောက်အရေးကြီးရယ်ဆိုတာရှင်လဲမိမတယောက်ပါအဲ့ဒါကိုရှင်နားလည်မယ်ဆိုရင်ကျမကိုကျင်းစားပေးပါဒီစကားတွေဟာရှင်ကျမကိုရှင်းပြနိုင်မယ်စာကိုရဲ့ရဲ့အမိသားပြွေဖို့ကောင်းနိုင်မယ်လို့ကျမထင်တယ်ရုပ်လို့ရမယ်ဆိုရင် ပြောပြခြင်းနဲ့ဆက်တာလေကျမရင်ထဲမှာအပြည့်ရှိပါတယ်ဒါပေမဲ့ရှင်သိထားတယ်လို့ပဲကျမသိထားတာတခုကလေကိုရဲ့ကိုကျမစီမှာအလုပ်လုပ်ဖို့သူ့နေရာသဘောမတူဘူးဆိုတဲ့ကိစ္စပါဒါတွေကိုရှင်သိရတယ်လုပ်ပေးလိုက်တဲ့သဘောအောင်အဲအဲ့ဒါကျမစေတနာနဲ့ပါကျမရဲ့စေတနာတက်တက်ပါဒါပေမဲ့အခုချိန်မှာ ไอ้เสียดนาบดุมาเลยน้าเลยมาบ่ฮู้บดุมาเลยอติมาปิมาบ่ฮู้จม้าติบาเลยกูเนี่ยจม้าจ้องคู่หลุผิดตัวอะมีบ่จม้าอะไรติจิน้าเลยน้าไม่เลยจิอธิการก็ရှင်กูเยอะด้วยบ่หลุไปมะเลยสู่ดาเลยจม้าติจินน่ะเสร็จจ้ะบาจม้าเนี่ยอัชเนี่ยติดขาอูส่นไปจม้ากูเยอะด้วยอตัดไหนซงจู้ซาไปบาเลยมีเจ้าของชิงวาเลยหลังนี้ออกมา
ก็ตอนนั้นสองยามนี้เนี่ยนี่ยาเลยบอกว่าตายาบุกเกาหลีด้วยจะมาเที่ยงเงี้ยมีอ่ะคุณพี่อะไรกันสักอย่างอาเลี้ยงด้วยจะมาหนุ่มหยดดาวมาไหมชี้ยาเราเกาหลีใช่คุณเกาหลีคุณเกาหลีแต่เล็บแต่ไหนเราเนี่ยฉันจะมาเอาลูกเด็กไปทำมันสวยๆวันเนี่ยจะมาสิ่งนั้นอยู่ฉันไม่ชอบเกาหลีอ่ะแล้วมีเจ้าเลยฉันนั่นได้ตาไปฉันจะมาให้หมดเด็กเราไปรักสองวันเกาหลีเนี่ย เดี๋ยวเดี๋ยวเนี่ยที่ลูกเดียวเลยสิครับชินาเดล่ะชินาฮะล่าสุดมาเกี่ยมมาเจอต้องมาไหมเจ้าหน้าที่มาอีกตัวละสุราใช้ใจนะชินาต้องมาไหมเปล่าคุณรู้ป่ะเนาะเชื่อว่าไอ้กูไม่ชอบจะมาเป็นว่าตัวมันชอบอ่ะจะมาหน้าเลวอะไรกูยังกินซาด้วยเลยจะมาอุ้งท้องเจ้าเนี่ยเจียงซุยนุ่ยบ้างไหม พี่เจ้าลูกพี่ว่าไม่จะมากระดิบพี่ว่าเลยจีรามันนี่จะแค่ไหนเฮ้ยว่าพี่มามาเปล่าอันนั้นบุกโอ้สวยเลยตัวเอลูยูชิมะพี่น่าไหมล่ะทำไมแต่ยูชิลูกพี่น่าไหมล่ะจีรามันนี่จะหาตีเลยนี่ก็แค่ลองยันตัวดูรู้กูรู้พี่น่าไหมล่ะเฮ้ยอ๋อคุณยายเจ้าทำไมมาวันจันทร์บ้างเนาะแล้วจันทร์คุณรู้พี่น่ารู้ดีรู้ดีไม่ได้ อุทงโจทย์เรื่องนี้เนี่ยได้ไปดูดูดีเรื่องมุ่งไปเลยเห็นรู้ตามีเนี่ยที่มาเป็นลูนี่เนี่ยไทยเนี่ยสาดเด็ดต่อเด็ดไปละลูนี่เด็ดไปเดียวเนี่ยถ้าสาวจีไทยกันตัวเนี่ยอุลิสิวเนี่ยถ้าเสร็จเด็ดอุทงโจทย์ดูเรื่องตัวเนี่ยเว้ยอุลิจีเนี่ยปัตเตอร์ลาลูเช่ดูดูรู้กงตุลูกใจเลยดีรู้เข็มมาใหม่ต้องสูงกูเลยกูมาเหมือนยันตันเลยเนี่ยกูตัว ไม่มีอะไรจะบีบเลยไม่มีอะไรจะนอนจะรอใส่ซูเน่จีดันมาเรื่องมองน้ำมาเรื่องจะนอนสิมันตัวเสร็จเดินเลยว่าอู้เลยตัวหาดูพี่เจียพี่เด็ดมามาก็ใส่ยิ้มสีน่ากังวลมันจีเลยเส้นเดียดดีเขาแต่ไม่ทันสีนั้นติดตู้ส่งพี่เจียชาบีเลยกิสาวเบ็ดออกมาเป็นจริงจริงสิมีเลยมา ตัวสุยมิวตายวันอาลูกยังส่งดีว่ารอมิ้นบอกมาแต่หมดทุกอย่างแล้วมิ้นบอกมาลูกหมดจีน้าบอกหมดดีอาอุลย์บ้าใจลูกดูมิ้นมีอะมิ้นบอกมาเราชิดเดียวมิ้นดีกว่ามาเลยมิ้นมีอุดาลีมิ้นน้าวยังพี่น้องแม่งเลยบ้าไม่ใช่ไหนเดียวจะเอาจริงเลยตัวอะไรสูงเนี่ยจีน้าดีเนี่ยสาบี เบ็ดวันเลยเดี๋ยวดูเลยทุกคนล่ะขึ้นมาเลยน้องขึ้นมาเลยขึ้นมาเลย
ောပါကြီးတယ်မယ။ငါပတ်စားတယ်မဘာမှအကြအတာမရှိဘူး။ဘယ်ဖြစ်မလဲတော်လေး။အစားဝယ်မှာအရှိမယ်လို့တော်လေးကိုဆရာကပြောထားရမှာလား။ဟိုဒါပဲတော်သေးရဲ့။ဟိုကျွန်တော်ကြက်ပေါင်းစီဝယ်ခဲ့ရမှာတော်လေး။မှန်လေ။မောင်မင်းကြီးသားရဲ့ဝယ်မလာပါနဲ့ဝယ်မလာပါနဲ့။မင်းတို့မောင်နှမနဲ့ငါ့ကိုဆရာကခေါ်ကူ။ငါပတ်စားနေတော်တော်ကုန်သွားပြီ။တော်လေးရဲ့လူမသိငွေမချပါကို့အဲ့တဲ့ချောင်းနဲ့ဘာတန်မှုရှိမှာလဲအောင်မလေးဝင်းစော်မဲကကြီးကြီးကျယ်စကားတွေငါ့ကိုလာပြောနေလိုက်တာအခုပဲချင်းရှိပြီလေညနေငါ့ကိုအုံနာကပေးကန်နေမှမိုးကရွာလို့ပါစင်ကြီးမရဘူးတာယာတွေကပေါက်နေတယ်ဆိုပြီးစင်ကြီးလက်ချေချေပေးမယ်မကြမ်းနဲ့သွားအလုပ်ကိုဟောသွားမှာတော်လေးရဲ့ဒေါ်လေးကညီကောင်းအောင်နော်ငါတို့ကြီးဆိုင်တယ်နော်ဒီကိုသွားမယ်ရဲ့ကျိုးအမေပြန်လာပြီဟာဝင်းသားလေးနဲ့ကွာရှိတယ်ရှိတယ်ဒေါ်လေးဒေါ်လေးရဲ့ကျိုးပြန်လာပြီဒေါ်လေးကိုရဲ့ပြန်လာပြီလေငါဆက်ကတော့နေတယ်နော်ပြန်တော့ပြန်ပါလေဒီလောက်အော်စီကျုံးကြီးတွေကပြေးသွားမှာလေနော်မေတောက်ကြည့်ပါဦးတောက်ခွင့်မလို့နိုင်တော့ဘုံနေပြန်ဟမ်တောက်ကိုကြည့်ပါဦးမဟမ်ဟုတ်ပါတယ်မမတောင်းကြီးဆိုတာမလိမ္မာတစ်ခါမှခမည်းမှုခွင့်လွတ်တက်ပါလေလက်ခတ်ပြမင်းငါ့အိမ်ကိုဘာဖြစ်လို့လာတာလဲမင်းကငါဘာပြောထားတယ်လဲရဲ့ထမင်းကသူ့ကိုအာကိုရှာလာတာအာကိုရဲ့သူ့နဲ့လိုက်သွားငါအိမ်ကိုဘယ်တော့မှပြန်မလာနဲ့ဘုန်းကြီးမဟုတ်ရပါဘူးမင်းဦးလေးမင်းကိုကူပြောပြောမင်းကျွန်တော်တမျိုးထင်နေပြီဟုတ်ပါတော့မမမောင်ရင်းနဲ့တော်တော်လေးကလမ်းမှာဆုံးပြီးခုလိုဒီကိုရောက်လာတာပါဟုတ်တယ်မင်းကမမကျွန်တော်လာတာမကြိုက်ဘူးဆိုရင်ကျွန်တော်ပြန်မပဲမမကြီးကျွန်တော်ပြန်မလာမောင်ရင်းဦးလေးပြန်ပါဟာဦးလေးညင်းနေဦးလေးရဲ့ထမင်းငါအိမ်ကိုပြန်လာလာမင်းသဘောနဲ့မင်းပြန်လာလာလာဟုတ်ပါရဲ့ကာမီမီမကြိုက်တာမလုပ်တော့ပါဘူးနောက်မမျိုးတသက်လုံးစိတ်ချမ်းသာလို့ထားမယ်ဆိုတဲ့ဆုံးဖြတ်ချက်ချပြီးသားလားဖြီးဖြီးပြောတဲ့စကားမင်းမီပြောပြောပြနေလို့ဒါနာရဲမှာဆွဲနေပါတယ်ယောက်ျားဆိုတာဖြစ်ပြီးတာကိုနောင်နာမရနဲ့အဲ့ဒါကိုတင်ငန်းစာယူပြီးနောက်မဖြစ်အောင်ကြိုးစားစုပါလိဒါဖြီးဖြီးစကားနဲ့ညီပါတော့မင်းမင်းဆုံးပြချက်နဲ့မင်းတို့ယောက်ျားဆိုတာဆုံးပြချက်တခုလိုက်နာနိုင်ဖို့အရေးကြီးတယ်စိတ်ချပါမယ်မိမိဖြစ်စီခြင်းနဲ့ဆန္ဒတိုင်းဖြစ်အောင်နေမယ်မိမိသားပါဘာလျှောက်ပြောနေပါမသိဘူး။ဘယ်လိုပဲဖြစ်ဖြစ်ဦးလေးထွန်းဖြစ်လာတဲ့များကိုရင်ဆိုင်ပါမယ်။ဦးလေးထွန်းနေတဲ့ခင်မစီကလက်ထပ်ပါမယ်ဆိုတဲ့ကတိကိုမရရအောင်ယူရမှာ။ဦးလေးထွန်းနဲ့တွေ့မှတွေ့ပါမလားလို့ဗျာ။ကျွန်တော်မန္တလေးကခုပဲပြန်ရောက်တာ။အိမ်တော့မရောက်ခဲ့သေးဘူး။ဟုတ်လား။ဘာမြမြဲလူထုံမောင်မြမင်းကိုခီးရောက်မဆိုင်တခုခုကြိုပြောထားတယ်။ဘာမှန်းလဲဦးလေး။ဦးလေးစီကကျွန်တော်ယူထားတဲ့ငွေတွေကိစ္စအဲ့ဒီငွေကိစ္စအရေးမကြီးပါဘူးကွာ။အရေးကြီးတာကခင်မနဲ့ရဲထုံကိစ္စ။ဗျာဒီကောင်နဲ့ခင်မကခင်မကသူ့လုပ်ထင်မှာရဲထုံကိုအလုပ်သွင်းပေးထားတယ်။အဲ့ဒါဦးလေးထုံကမကျေနပ်ဘူးကွာ။အဲ့ဒီမကျေနပ်တဲ့ကိစ္စနဲ့ပေါက်ခွဲပြီးတော့ဒီတော့တန်ရတာ။တတ်တတ်တူပါဝါတော့ဒီတော့မင်းတို့မောင်မမနှစ်ယောက်ရဲ့ဘဝတစ်ခုလုံးအတွက်ရည်ရွယ်ပြီးစောင့်ရှောက်တာပါကွာအခုတော့မင်းညမာကြီးကဦးလေးထွန်းစကားတောင်မပြောတဲ့အဖြစ်ရောက်သွားပြီဒီကိစ္စကိုကျွန်တော်ကူးချက်ချင်းစည်ရင်သွားရှင်းမယ်နေပေါင်းဦးလေးကခေါင်းမှာတန်ခါရသွားတာဘာမှပြန်မလုပ်ဘူးလား
မင်းတို့မော်ရမနှစ်ယောက်ရဲ့မျက်နှာကိုလည်းကြည့်ရသေးတယ်လေတခုခုပြဿနာဖြစ်တယ်ဆိုလို့ရှိရင်မင်းညီမကြီးကန့်လန့်ကန့်လန့်ဘာနေမှာကောင်းပြီကျွန်တော်ဒီကိစ္စကိုလုံးဝတာဝန်ယူဖြေရှင်းပေးမယ်အဲ့ကျွန်တော်ပတ်စံနေနေရှာပေးထားပါဦးကျွန်တော်အရေးကြီးခီးပြန်ထွက်เสียရှင်ဘယ်တော့မလဲဟိုနှစ်တောင်းတောင်းလောက်ပါဦးလေဖြစ်တယ်ပါကြာတယ်ဟင်္ဂါလေးတောက်တယ်လေကဘာလို့ခုပဲဒီနာမည်မှာကြာတယ်ဟင်္ဂါလေးတောက်မှာဟဲအောင်ရှင်းထွရှင်းထွအခေါ်နေမကြောက်လားကွာဘယ်မှာမရှိတော့ငန်းညမကိုရှိတတ်တဲ့လို့ဦးထွန်းကျော်လည်းကိုတိလက်ရောက်စော်ကားတယ်ဟဲ့ဝင်ထွက်ခဲ့တာရဲ့ထော့ဟဲ့ထွက်ခဲ့လေကွာမေဒါရမ်းမပြူအကျိုးကြောင့်လဲသွားရှင်းပြမယ်နော်ခဏခဏဘာကိုလဲမင်းအိမ်ကိုတက်ပြီးပေါ်ရမှာလားကွာဟဲ့မင်းရှောက်ကြပဲကွာရှင်းနေတယ်မှာသာနာမင်းမကြိုက်တာသာတည်နော်တည်ပါနဲ့လေသူသာအကျိုးကြောင့်လဲရှင်းပြရမှာဘာမှမပြူနော်ကြည့်ရမေမေကြည့်ကြည့်ကွာအေးဟုတ်ဒီမှာလာရမယ်ကိုမေကျွန်တော်နိုးညွတ်တောင်းမှလည်းပဲနော်ကျွန်တော်အမေတော်တော်နေမကောင်းဖြစ်နေနောက်ခမည်းညမနဲ့ဖြစ်တဲ့ပြဿနာဘသူလွန်လဲဆိုတော့ခမည်းညမအတီးဆုံးဒါကမင်းအပေါ်လေးမပြောနဲ့မင်းမင်းနေမကောင်းဖြစ်တာငါနဲ့မဆိုင်ဘူးကွာလာလာလာမင်းကညမနဲ့ပပတ်တက်ဖို့ဦးထွန်းကျော်ကိုကိုတိလည်းရောက်စော်ကားတဲ့ကိစ္စဖြေရှင်းဖို့ကလာလာအကမူးနေမူးရောကွာဖြစ်ဒီမှာခမည်းညမကိုစော်ကားတာကြုံမဟုတ်ဘူးကြုံမဟုတ်ဘူးဦးထွန်းကျော်မင်းကြီးစရာလေးလာပြောမလီစမ်းနဲ့ကွာကျွန်တော်အမှန်တိုင်းပြောနေရကုန်းရမယ်နော်ခမညမကိုစော်ကားတာဥထုံးကျော်ဆိုတဲ့လူကြီးဟာမင်းတော်တော်ကြီးစရာကောင်းတယ်ကောင်ကွာမင်းကလူကြီးကိုလည်းစော်ကားသေးတယ်ပြီးတော့ဗာလေးညာလေးနဲ့မင်းဘလို့ကောင်းလဲကွာဟဲ့မင်းအဲ့ဒါဒီဘာမှမပြောနဲ့ကွာမင်းအဒီကိစ္စစရင်ရှင်းမရှင်းနိုင်တော့ဘူးဗျာကျွန်တော်လည်းခမောက်အတက်နိုင်ဆုံးရှင်းပြပြီနော်မကြေနိုင်ကြိုးတော့မတက်နိုင်ဟဲ့မင်းဒီလိုရတာကဟဲ့အောင်ရှင်းထုတ်ဖဲလာကြိုးကြိုးပြောကြောက်မင်းနေမတော့မာကမြောက်ရရှင်းထုတ်ဘလုံးနဲ့တာရဲကတော့ဘာမှမလုပ်ဘူးဘာလဲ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 阿妹လာရဲသေးတယ်နော်တော်တော်မျက်နာပြောင်လာပဲအချက်ကမရှိကျမတော့တော်တော်အံ့ဩတယ်ဦးလေးပြောပါဦးမလူမကြီးပြောသည်များဆိုသည်များခံမဲဆိုပြီးဦးလေးထွန်းလာတာတကယ်တော့ဦးလေးထွန်းဟာရက်တော့သွေးဆူတယ်သွေးတို့တယ်ဆိုပြီးတော့ဆရာဝန်ကြီးကတားထားတဲ့ကြားတယ်ဦးလေးထွန်းအစင်ချင်းတောက်ခဲ့ပြီးတော့အခုမဖြစ်တဲ့မဖြစ်တတ်တာဖြစ်ကုန်တာတကယ်တော့ဦးလေးထွန်းဖြစ်ပါဦးလေးထွန်းကိုဦးလေးထွန်းရဲ့ရုပ်ချုပ်များဖြစ်နေပါတယ်။သူ့မကြီးရဲ့အခုဦးလေးထွန်းရွှေဘော်ကျွန်းဆရာတော်စီမှာအရက်ကိုရာတက်ပံမတောက်တော့ပါဘူးလို့ထူထောင်လိုက်ပါတယ်။အဲ့ဒါဦးလေးထွန်းသူ့မကြီးကိုတောင်းမှရင်းနဲ့လာပြောတာပါ။အဲ့လိုလုပ်လိုက်တာတော့ကောင်းပါတယ်။ဦးလေးထပ်မတောက်ဖို့ပဲလိုတယ်။ဒီတစ်ခါထပ်တောင်းတာဖုန်ကြီးတွေပါရှေ့မှာဂရိခန္ဓာဆိုဦးလေးတခုထိမှာလေ။ကျမတော့စိတ်ညစ်နေတယ်ကျမကိုကိုလုံးဝမကျေနပ်ဘူး
ဘယ်လိုဖြစ်လို့ထိုင်ဦးလေးထိုင်ဘယ်လိုဖြစ်ရမှာလဲဦးလေးရေခကြီးကပြန်ရောက်တာမှမကြသေးဘူးမောင်နှမနဲ့ရောက်မျက်နှာချင်းတော်မဆန်းသေးကျမရေချိုးကန်းထဲမှာဝင်ပြီးတော့ရေချိုးနေတော့လက်ဝက်လက်စားရယူပြီးထွက်သွားတာအခုချိန်လေးပြန်မရောက်ဘူးမောင်မြမျက်တိတ်ဆိုးတာလေဦးလေးထွန်းလည်းသူ့ကိုပြောပါတယ်အခုလည်းဦးလေးထွန်းစီကငွေနဲ့တောင်းထပ်ယူသွားတယ်နှစ်တောင်းထပ်ယူသွားပြန်ပြီဟုတ်ကျမခုလိုဝင်လာတဲ့အတွက်ရှင်လုံးမရောက်ပြန်နှောက်ရှက်ဖြစ်သွားတဲ့ဆိုရင်တော့ကျမကြိုတင်တောင်းပန်ထားပေးရစီရှင်ကဘာလာလုတ်ပြန်တာလဲဟမ်ဘာလာလုတ်ပြန်လဲဟုတ်လားရက်ဆက်ရုံးပါလေရှင်ရဲ့ပုံချောင်းကိုလာပြောတာဘာဖြစ်လို့လဲကျမကရှင်စော်ကားလိုက်လို့လားဒါမျိုးလာလုတ်လို့ရတယ်ကြီးတယ်မှာပွဲကြည့်ပွဲကောင်းမယ်အခုကိစ္စရှင်တို့ဒုက္ခပေးလို့သူတို့သားမိနေတော့စိတ်ဝမ်းကွဲတယ်ဟုတ်တယ်မကောင်းရှင်ရဲ့ပုံလုံးလုံးပေါ်ရမယ်ဆိုလို့ပြည်လားလက်လေးပါဘာဒီလာပြောတာလဲအဲ့ဒီကိစ္စဒီရတူမကြီးဘာဆိုင်နာမလို့ကွယ်ကိုရဲမေသိပြီဟုတ်လားကိုရဲကိုမင်းနေမကောင်းတဲ့အကြောင်းဆင်းပြီးတောင်းနေတယ်အဲ့တော့ရှင်းဖို့ထိုင်ပြန်လာရှာတယ်အဲ့ဒီကိစ္စတော့ကိုရဲမေဆုံးသွားတော့ရှင်းလာလေရောကျွန်မတို့တည်တာတည်လိုက်ချင်တာပဲကိုကိုကြောင့်ကျွန်မလူချောင်းရမယ်ခေါင်းကိုမဖော်ရဲတော့ဘူးခုနိမြင်ပြီမလားကြားပြီမလားတောင်းဖို့ပါလေကြည့်ရမရဲ့ကျမတို့မောင်နှမအရင်ဆိုရင်ငငယ်လေးတွေကသူကမိဘကိုလည်းနှိမ့်ဆက်ခဲ့တာကျမတို့မိသားစုအားလုံးစိတ်ဆင်းအောင်မျိုးမျိုးလုပ်ခဲ့တာကျမတို့လည်းဘလို့မှကိုမတတ်နိုင်တာပါဘာမှကိုလုံးလုံးမရဘူးကျမတောင်းပါပါလေကြည်ရမရဲ့အဲ့ဒီတမင်းတော်ကဘာမှလဲကျောင်းမင်းတရားတာသူ့ကြောင့်လည်းကျောင်းသူနဲ့သရေရှင်းမှပြစ်မယ်တောင်းပါပါလေကြည်ရမနဲ့ဆက်ပြီးခံစားရပါလေကိုရဲမကျင်တော့ဆိုရင်ကိုကိုလည်းမကောင်းဘူးဟောပါရိုက်ပါဆော့ပါကြိုက်တယ်လို့လုပ်ပါကိုရဲကျင်တယ်လို့လုပ်ပါကိုရဲတောင်းပါပါကိုယ်ရဲ့လည်းလှောင်လို့ပါလေကိုရဲ့ကိုရဲ့လည်းတော့ကိုရဲ့နဲ့တက်တက်ချင်တော့မမလို့လားဘာပိုင်မလေးကူပြောပြပါဦးဒီကောင်ကတော့မှလည်းဒုက္ခရောက်လာပါကိုရဲ့ရေမတော့တောင်းပါမှာလေကိုရဲ့ကျွန်တော်ခံမြင်လို့တော့ပါမမရေမမနဲ့ကျွန်တော်နဲ့ပတ်သက်ပြီးတော့ကိုမြင်မင်းရဲ့အိမ်ရှိမှာအော်ကြီးချင်လာပြောတယ်အဲ့တော့ကျွန်တော်သိင်းကြီးခံတယ်နောက်ပိုင်းသူကျွန်တော်အော်ရင်လို့အော်ပြောရင်လို့ရမ်းရင်လို့လည်းဒါတော့ကျွန်တော်ထပ်ပြီးသိင်းကြီးခံနေတယ်ကျွန်တော်ကိုထီးလေးရောက်ဆောင်လာတော့မှကျွန်တော်သူ့ကိုပြန်ပြီးခုခံတာအဲ့တော့အော်မမေတည်သွားပြီးတော့ဒီတပြီဆုံးသွားကျွန်တော်ကုန်မြေမင်းကိုခေါ်ပေးပါကုန်မြေမင်းကျွန်တော်ခေါ်ပေးပါအမှန်ကဒီပြဿနာကြီးအားလုံးရဲ့တည့်ခါဥပါဥလူကြီးမပေးသားလို့ကို့ပြဿနာကိုကိုအမှန်ဝင်မခံရဲလို့မြတ်မင်းကိုတစ်ဖက်လက်နဲ့မြှောက်ပေးမိတာပါဥမာဖြစ်ရှိပါတယ်ဥမာဖြစ်ရှိပါတယ်ကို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 မကျေနပ်နိုင်ပါဘူးကို့ကိုအပြစ်ပေးကြပါဥတော်နဲ့အားလုံးဒုက္ခရောက်ကုန်ကြပါชอบอะไรดีจ๊ะมาไม่ต้องเลยมึงเนี่ยไม่รู้เนี่ยเมียเมียเออแม่มาจ๋าแม่มาจ๋าကိုရဲမသိဘယ်တော့မှမလာတော့ဘူးမိမိအတူပါရက်လက်ကိစ္စကိုအလိုများနေလို့စိုင်းဝင်ဝင်နေသေးတယ်စိုင်းပိတ်ထားတယ်မမအေးကိုလှည့်ဝင်လာစိုင်းပိတ်လိုက်ပြီးဆိုရင်စိုင်းကိုရောင်းရမယ့်အနေအထားမျိုးရောက်နေပြီဘာဖြစ်လို့လဲ
ကိုရဲ့တိကွင်းရံပြောပြောပါလားဟင်ကိုရဲ့တိရောလည်းဘာမှတော့အကြောင်းထုတ်မှာမဟုတ်ပါဘူးမမီတို့ရဲ့ဒီအိမ်ကြီးကိုဒီထွန်းကျော်ရဲ့လက်ထက်ထိုးအားရတော့မယ့်အနေအထားဖြစ်နေတယ်မမပြောတာကိုရဲ့ဘာမှနားမလဲတော့ကိုကလောင်းကစားနေတယ်ကိုရဲ့လောင်းကစားရဲ့ကြေးကျွန်ဖြစ်နေပြီသူငွေလိုတိုင်းဥထွန်းကျော်စီရထုတ်သုံးတာဘာမှရှိရဲ့ငွေအလုံးကုန်သွားတဲ့အပြင်ဒီအင်ကြီးကိုဝယ်ရောင်းတဲ့ဘောနဲ့ဥထွန်းကျော်စီထိုးအပ်ပြီးတော့မှတုံးဖြုံနေတာအဲ့ဒီကိစ္စကြီးဘယ်လိုရှင်းရမှန်းကိုမသိဘူးဟိုမမပြောတဲ့သဘောကဟိုဆိုင်ဝရောင်းပြီးဥထွန်းကျော်ကိုငွေတွေဆက်မယ်ဆိုတဲ့သဘောလားဟုတ်တယ်ဒါတော့မှအပြည့်ချိန်နိုင်မှာမဟုတ်ဘူးနိုင်တော့ပေးထားမယ့်သဘောပါအမအခုလက်တလို့ဖြစ်နေပြဿနာမှာကိုရဲ့ဝင်ပြီးတော့မဖြေရှင်းနိုင်တော့ဘူးမမနားလည်းခွင့်လို့ပြတာဒါပေမဲ့ဘာပဲလုပ်လို့လीအရင်စလို့တော့မလုပ်ပါနဲ့အမလည်းချက်ချင်းကြီးမယောင်သေးပါဘူးဘုဘကလည်းအခုခရီးထွက်နေတယ်ပြန်လာမှပဲမျက်နှာစုံရှင်းအောင်ကောင်းပါလေကိုရဲ့ဦးလီဦးလာခိုင်တော့မှအမိုးကိုလက်ခုပြောနေမိမိရတဲ့ရထက်တဲ့မူကြီးကိုယူဖို့တဲ့ကိုရဲ့ပထမစဉ်းစားတာကတော့မယူလို့ပြောတာ။မိမိတော်ကတော့မှယူမှမယူပဲရောက်တာ။ဘမအတွက်နဲ့တော့မလုပ်ချင်တဲ့ကိစ္စတစ်ခုကိုလုပ်ရတာမျိုးဖြစ်စေချင်။ဘာဆိုင်လို့လဲ။ကိုရဲ့အဖိုးအဖွားတွေကအမွေပေးမလို့တဲ့။အဲ့ဒါလွှဲပေးဖို့ပဲကြံတော့တယ်တဲ့။ကိုရတော့စဉ်းစားဦးမယ်လို့ပြောထားတယ်။ဒါမဲ့ကိုချစ်သူအတွက်ဆိုရင်တော့တင်လို့တဲ့တာလုပ်ပြရမှာ။ဟုတ်ကြည့်တော့ကမ္ဘာမှာနေကိုရဲ့ကိုရဲ့ဘဝအတွက်ကိုရဲ့ဆန္ဒရှိတယ်လို့ဆုံးဖြတ်ပါခဲအဲ့ဒါကြီးတူးအေးမေရောနဲ့အခုမမစီလာတာကိုရဲ့ဘာမှမစားဘူးဗိုက်ဆိုင်နဲ့ပေါ့မမစိတ်ပြောင်းစကားလွှဲပြောရမှာတိတာတိုင်းနဲ့မကျင်းနဲ့ပါရင်ဦးလေးအနေနဲ့ကတော့ပြောပြပါပြီကွယ်မင်းတို့မောင်နှမနှစ်ယောက်ကလည်းပဲမောင်ရဲ့တို့ကိုဝမ်းပြီးပြောပြကြပါဦးစိတ်ချပါဦးလေးဟာအခု तू စိတ်ထိခိုက်နေတဲ့အချိန်မှာစိတ်ပြေလက်ပြောင်းလက်ဖြစ်သွားအောင်ဦးလေးနဲ့မိုးကုတ်လိုက်ဆိုတာအကောင်းဆုံးပါပဲကိုရဲ့အနေနဲ့ကလည်းမမြင်ဘူးတဲ့သူ့အဖိုးအဖွားတွေကိုတွေ့ကျင်တယ်လို့တော့ပြောပါတယ်ဦးလေးရဲ့အဖေနဲ့အမေကလည်းအသက်ကလည်းကြည်ပြီးသူ့ရဲ့မြေဦးလေးမောင်ရဲ့တို့ကိုတွေ့ကျင်နေတို့တန်းတရနေတာလည်းကြာပါပြီကိုယ်သူတို့သားမီးနှစ်ယောက်ရဲ့ရတဲ့ရတဲ့တဲ့အမွေတွေကိုလည်းပဲကိုရီးလက်ရောက်ပြီးကျင်ရတယ်လေဟေးဒါဆိုရင်ကိုရဲ့အရန်ချမ်းသာအောင်ပါဘောနော်ဒါဘောညီမလေးရဲ့ညီမလေးကကိုရဲ့ချမ်းသာမမြင်ဘူးလားဘလို့ပြောလိုက်တယ်လေကိုကိုရဲ့မြင်ချင်တာပေါ့မြင်နေတယ်ဆိုလို့ရှိရင်မောင်ရတုတ်ကိုဦးလေးနဲ့မုတ်ကုတ်လိုက်နေကိုဝိုင်းကူညီပြောကြပေါ့ကိုယ်ဟုတ်ကဲ့ကြည်တယ်မလို့လေဝိုင်းပြီးကူပြောပြပါမယ်ကျေးဇူးတင်ပါတယ်ကိုယ်သူအားလုံးဝိုင်းပြီးမောင်ရတုကိုပြုတ်လို့ရှိရင်မောင်ရတုကလည်းလက်ခံပါပါဟုတ်ကဲ့လက်ခံပါပါဦးကော်ဖီတောက်ရဲပေါ့ဟုတ်ကဲ့ဘောက်တော့ကြာနေပါတတတာလူရမောင်တော့မှာဒီစားရည်ကြီးရမှာအမြန်လေးပြန်လာတယ်အဲဘာထွက်ပြစက်ညားနေတာဟိုတကယ်စိတ်မပြေအဲ့လိုဒစိမ့်ဆန်တဲ့စကားရင်မပြောပါနဲ့။မောင်မမြင်ဘူးသေးတဲ့အဖိုးအဖွားတွေကိုသွားတွေ့ပြီးကြတယ်။ပြီးတော့အမနဲ့မောင်လက်ထပ်ကိုစားတာတီးပြီးအောင်။ဟုတ်ပါ။သူကတော့ဘာမှတူစရာမလဲ။ဒါအမသဘောမတူတဲ့အကြောင်းရှိ။သူတို့မြင်းချေးမလေးမျက်နှာမြင်လိုက်တာနဲ့ဟာငါမြင်ရတော်တယ်။မိမရွေးတာသိတ်တော်တယ်ပြောရအောင်။ဟာဘာလဲ။ဘာတော့ရှက်လိုက်။ဘာခဏညောင်းတာ။ဟုတ်ကဲ့ကျမမပြောနေပါလေ။ရှင်ကိုကိုဂျင်ဝိုင်းမှာဖမ်းခံရလို့ဟုတ်လားဘယ်မှာလဲရှင်အော်ဒုက္ခပါပဲဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကိုဖမ်းခံလို့ရမောင်ကြီးဟာတော့တေးတာတေးလိုက်ချင်တာ
ားမလို့ရတယ်မာကိုမြင်မြင်တွေဘာပါလို့ချင်ပြောဘာတတ်နိုင်မှာလဲမောင်ရဥပရိယပေးရဲ့ပြစ်ဒဏ်ခံရလို့ဘာလုပ်နိုင်မှာလဲဒါဆိုရင်မောင်မတော်ရင်ဦးလေးဦးလာကနေတက်ပြီးတော့ကိုမြင်မြင်ကိစ္စစီရင်ပေးမယ်ဟုတ်ပါဘူးအမတကယ်ကိုအားနာနေမှာလေမအတွက်နဲ့မောင်တော်မပြောနဲ့ရဘောင်းကိုချင်းအားနာရဲစကားတော့မော်လာခုပြပါနော်ချမနဲ့ပတ်သက်ဆရာကိစ္စမကုံသေးဘူးလားကြံသေးလားဟုတ်ချစ်တယ်မမကိုတောင်းမှန်ခြင်းလို့ပါချစ်တယ်မပြောတာမမကိုဆွန်ကားပေါင်းလည်းမရလာပါဘူးဒါကြောင့်မကြည့်တော့မမကိုကတော့ပြီးတောင်းမှန်နေလို့ပါဟာအဲ့တော့ပြလို့ပါဘူးရပါတယ်နားလည်ပါတယ်ခွင့်လို့ပါမမတကယ်ပြောတာနော်တကယ်ပြောတာပါချစ်တယ်မဝမ်းသာနေတယ်မမချစ်တယ်မပြန်မင်းတော့ဟုတ်ကိုဆိုင်ကြရတယ်ကွာရေးတော့သူပြက်ပြီဒါတော့ရှိမှာပေါ့ဟာလူလုံးတရားသေးတာပဲပစ္စည်းတင်ခံလူတင်ခံနေမကြဘူးလားကိုဘာလဲပြောဘာလဲကိုရဲ့မိုးကုတ်ကိုသွားတာတလားလောက်ရှိပြီနော်ညီမလေးတို့သတိမရပါမလားမသိဘူးစာလေးတစ်စောင်လောက်ရေးပေါ်မရဘူးအာ तू လည်းမအားလို့နေမှာပေါ့ဟာအားရင်စာရေးမှာပေါ့နင်ဘလို့ဖြစ်နေလဲကိုကလည်းတော်တော်မိုးကုတ်သူချောချောလာလာလေးနဲ့ရပါပဲပြန်လာတော့မှလည်းလို့အေးကောင်းတယ်ဘာဖြစ်လို့အဲ့မှာငါလည်းမျက်နှာပူတက်တာဟန့်ကင်းဒီကောင်တော့မှလမ်းကြီးမှာဘလို့နေဖြစ်နေကြရတော့အခုတော့မမစီလာမလို့ဆိုင်ကားပြည့်နေတယ်လို့အဲမမလည်းကိုရဲစီအားစားရလို့လာပို့တာရောက်ဟင်းဝန်းနေလိုက်တာအခုတော့မှကိုရဲသတင်းဘာမှမကြားလို့မမစီလာမဲမလို့တော်ပဲပေါ်ဖတ်လိုက်တော့ကဲသွားမယ်နော်ဟုတ်မကျွန်တော်ဆိုင်ကားနေလိုက်ပို့မယ်ရပါတယ်ကိုမင်းစော်ရေးကျေးဇူးတင်ပါတယ်ကျွန်မအိမ်မှာပဲရှိမယ်လာမယ်ဆိုလဲလာခဲ့ကြတယ်သွားမယ်နော်ဟုတ်ကဲ့မဟုတ်ကဲ့ဟင်းနာမချို့မချင်းဘာဖြစ်ဘူးမအကိုမင်းကလည်းထအောင်ဟုတ်ပြီပြန်ကြည့်ကဲမင်းဘယ်လိုရောက်နေကြလဲမကြားလို့ပါဘူးဒီမှာကြီးစားလေးလို့ချဲမှာမဝင်တော့ပါဘူးဒီမှာကြီးမောင်ရဲတော့နဲ့အဆက်တွေရသေးလားရတယ်ဦးလေးလေဟာကိစ္စနဲ့လာတာလားပြောချင်ရှိဘူးဟောငါဒီမှာကြီးပြောရမှာပါရှမ်းပါလေပြောပါဦးလေးတို့ကြောက်ဆောင်နေတယ်ဆိုတာကြားတယ်ဟုတ်ကဲ့သိတယ်အဲ့ဒါငွေလိုလို့မောင်မြန်မင်းယူထားတယ်ဦးလေးတို့ပြန်လို့ချင်တယ်အော်ဦးလေးတို့မှလည်းတခြားထူးရဲစရာမရှိတော့ဘူးဆက်ချောင်းဦးလေးကျမတော့နိုင်ဆုံးစူးစမ်းပေးမယ်ကိုရဲစီကထူးရင်ထူးပေါ့လေမထူးရင်ကျမဆိုင်ရောက်ပြီးတော့ဦးလေးကိစ္စကိုကျမပြေလည်အောင်ရှင်းပေးပါမယ်ဒီလောက်ကြီးလည်းမဟုတ်ပါဘူးဦးလေးတို့၄-၅ရက်ဖန်တီးကြည့်ပါဦးဦးလေးတို့သွားမယ်ဟုတ်ကဲ့ဟုတ်ကဲ့မမနေနေရတဲ့လူတော့အပြစ်တင်မစိုးစီခြင်းအနေဝေးရလို့စိတ်နေရတဲ့အဖိုးဘွားဆွေမျိုးတွေနဲ့ယင်းဒီကျွမ်းဝင်ဝင်နေကြိုးစားနေရလို့တကယ်တော့မောင်မိုးဖို့မီကိုမသွားခြင်းမဟုတ်ဒါဥမာတိမှပါလေမောင်သွားမယ်လို့ဆုံးဖြတ်လိုက်တာမောင်တိတ်ချစ်တယ်မစိတ်မလေးစီနဲ့တော့မရခက်ခဲရဖြည့်ရှင်းပြီးရင်တော့မပြောပေမဲ့နင်းနေရတာပါမရဲ့အခက်ခဲတွေအတွက်တည်းလားမောင်ရဲ့မောင်မနှိမ့်ဆက်တယ်လို့များဖြစ်နေပြီလားလွမ်းနေမရဲ့တကယ်ပါမောင်လေးမကိစ္စနဲ့ပတ်သက်ပြီးဖူးဖွားတို့ဖွင့်ပြောလို့အစဉ်ပြေတာနဲ့အမြန်ဆုံးပြန်လာခဲ့ပါမယ်မောင်ပြန်ရောက်တာနဲ့လက်ထပ်ကြမယ်နော်တိတ်ချစ်တဲ့မောင်
တကယ်ပြောတာဂျုံတော့မှ哎，你干嘛？你干嘛？啊！我往你这说话呢，我打你。你干嘛？你干嘛？我这一面多狼狈。他妈的，下来呀，鸡蛋嘛耶！嗯？哎，这么的。爷做啥我看母女好了，你们谢不了啊，都娘一嘛。我妈妈，姑爷，你妈那头吃那黑那妈妈的好，后妈也叫我搞来的，这边老娘我老辛苦了，辛苦死了咯。啊，你讲开把的几点嘛耶？你姑姑把都咱老细心也看你了耶。爷这不都不嘛，但有生气说你低手。咱老姑姑不要骂了，对哪了？姑爷睡觉了，你今天骂了睡觉了了。给你妈的呀，这啥嘛？给，姑姑拍下来，这边多少？哦，大娘，我你讲，姑多个啥意大利的，啥意大利？爸的，阿爸，阿妈到呢，阿妈手臂得累呢。你妈都抱大腿嘛，姑来的，阿妈对面的讲。我的表妹嘛，那姑姑耶，姑爷那不得来，姑姑面上笑眉呢，你妈那么地老板喽。哦，兄弟呀，你妈耶，姑你妈面上笑呢。给来来，姑拍下来，你看这边多少？喇叭，喇叭，你妈的耶，他他他他他来。来，弟弟来，你把这东西交给他们，做完了。姑爷，去哪么好办？好办，好办。啊，我们也做给他开。哦，姑爷，姑爷啦，姑爷哟。姑爷，你别误会，姑爷在那边干嘛呢？姑爷呀，你这是太累了吧，姑爷？哦，累了，你太忙了。太忙了。姑爷，你别误会，好。我从小就嘛是的，撒娇撒男女，新鲜比姑妈以前大不比吧，姑爷大不的。哦，困难了。今天饮啥酒呗？哈，你今晚饮啥酒？这是饮毛啊！姑爷啊，今晚这饮啥酒？你约个别了不咯？他不可以。哦，毛面面不会啥鬼嘞？屋里谁能拿别个吧？楼上我们给啥玩嘞？屋里楼上别别住嘛？
ိတ်ဓာတ်ကတိတ်မြင့်မြတ်တာပဲဦးရဲ့ကိုကိုဘောအာဃာတမထားပဲခွင့်လွတ်နိုင်တဲ့စိတ်ဓာတ်ကိုကျွန်မဖြစ်ဘယ်လိုကျေးဇူးဆက်အမှန်တော့မသိဘူးဖေးပါဒီမကြီးစိတ်မကောင်းဖြစ်မလားတပီးတို့လက်ထပ်ဖို့ကိစ္စသူ့အဖိုးဘွားတို့စောင့်ပြီးပြောနေလို့ကြားနေတာထင်ပါတယ်ကဲကဲအဲ့ဒီစာချုပ်စာရမ်းတွေဒီမကြီးကသိထားလိုက်ပြီဟုတ်ကဲ့ကိုလေးရပြန်ငွေပြောတော့ဟုတ်ကဲ့ဟုတ်ကဲ့တော့ကြောက်ဆူလို့ရှိရင်ကိုလေးပြန်ဟုတ်ကဲ့ဟုတ်ကဲ့တော့ဟုတ်ကဲ့ပါအဲ့မှာကြည့်တယ်မှာပေါ့သူဈေးသွားနေတော့ဦးလေးဦးလာခိုင်အိမ်လာွားတာအဲ့ဒါသူ့ကိုမဆောင်မပြန်သားလို့လေအဲ့ကျွန်တော်ဦးလေးဦးလာခိုင်ပြောတဲ့အတိုင်းသူ့ကိုပြောတော့သူကမယုံဘူးလေအမမရှိလိုက်ဖို့ပါဆိုလိုက်ဖို့ပါအော်မမရဲ့မမပဲစဉ်းစားကြည့်ပါဦးကိုရဲ့ဘယ်တော့ပြန်လာမလဲမေးတော့လည်းမသိဘူးတဲ့ဦးလေးဦးလာခိုင်ကိုမေးတော့လည်းမသိဘူးတဲ့သူ့ပါမေးမေးမသိဘူးကြည့်ပဲပြောနေတာအာကြည့်တယ်မှာလွန်လာလို့ဟုတ်တော့လည်းဟုတ်တာပဲအဲ့ဒီကိစ္စကမတော်သေးချာချာမသိရသေးဘူးဦးလေးဦးလာခိုင်ကတော့ပြောသွားတယ်သူ့ရင်သူဆက်သွယ်မယ်တဲ့ကျွန်တော်လည်းအဲ့ဒီတိုင်းပြောပါတယ်မမရဲ့ตัวอ่ะไม่ยုံนี่ล่ะแกแกล่ะแท้ตัวจังอ๋อกูซอจมตะคู่เราต้องสู้จินเลยโอเคจมอ่ะทีมาเดียวแท้เนี่ยอ่ะสรเอาดิอพอเลี้ยงญาติมาเลี้ยงขอท้ามะล่ะลูกตัวรู้บ่เลี้ยงอ๋อบ่ชินอ๋อถ้าปัญหาไม่ใช่หรอกญาติมาเลี้ยงอ่ะเล็กขันเลยสรุษิญจนเนี่ยมาม่าบ่บ่ามาเปลืองเสียไม่ใช่แกบลูร้องนี่มาล่ะมาม่าเนี่ยหนีบ่มาแค่ยิ้มมาอูกูกูสาวินนี่ถ้าเอ้ามาตาวินมาบ่อ๋ออะยังอ้านากูกองเนี่ยมาม่าเนี่ยโหจนหนีแล้วหิงกองซ่าတော့มั้ยซ่ามั้ยซ่าเอ้ยအဲ့ဒါရေရိုးသားသားပြောတာညီမလေးကဒီလိုလူမြတ်လေးစားဖို့ကောင်းတယ်ကျွန်တော်ကကျွန်တော်တော့တော်နေမှမသိဘူးမမရေမမပြောမှကျွန်တော်ကတော့တော်မှတိလားသွားပြီမမရေသွားပြီကိုကိုတော့ဘဝင်းလေးဟဲ့ပြီတလောင်းလုံးထမင်းတော်မစားပဲနေမလားမသိဘူးညီမလေးလောကမှာပြေးကြည့်မှဒီမောင်နှမနဲ့ရောက်ရှိတာကိုကိုဘောတော့မရက်ဆက်တင်ဘူးကဲတော်ကြပါတော့ဒီမောင်နှမဒီနေ့အိမ်မှာအေးစေးနာစားတော့ပြီမှဘဝင်းဆိုတာပြန်ညီမလေးကတခါနေခဲ့တော့နော်ไอ้กิซ่าด้วยเป้หมองเย็ดทุตุตะบักขาลောက်ตัวยောက်ล่ะจ๋าเลยเฮ้ตะบักขาเย็ดแล้วมั้ยถูกดิมาเย็ดแล้วไม่รู้จะทําหมองดิตะบ่าดีกว่าดิโหจม้ารู้บาไปเปลี่ยนเซ็นท่าอ่ะมั้ยด่ารออู้เนี่ยมันใส่อยู่ดิโหกูเย็ดอ่ะดีเองเว้ยลามาว่ะเนาะดีเองเว้ยลามาบ่ดูมาเย็ดมาดิกูเว้ยซะออกตั๊กขอကိုရဲပြန်လာရင်အံ့ဩသွားလောက်အောင်ပြောင်းလဲပါအောင်မလို့ပြင်ဆင်ထားကြရအောင်ဟုတ်ကဲ့ဘုန်းတော်ပါဦးပြင်ဆင်ထားတော့မခဲရင်ပါဦးမမတော်ကြဘသူပဲပါလာမှမသိတာဒီမှာကြီးကြီးကျယ်ကျယ်မဟုတ်ရင်လေဘသူပဲလာလာပြဿနာမဖြစ်နိုင်ဘူးကိုကျိုးပြောတာဟုတ်တယ်ကျမဘာရဲ့လို့တော့မဟုတ်ပါဘူးကိုဝင်းဆိုရင်သူပြန်လာတာကိုဝမ်းသာတဲ့အနေနဲ့ကျိုးစိုးဝဲလေးတစ်ခုလုပ်တဲ့တော့ပါကျိုးစိုးပဲလောက်တာပဲမမရေမွန်းနေဝဲလောက်တာမှမဟုတ်တာရပါတယ်အေးအဲ့ဒါကိုပြောတာလေဒါဆိုရင်နင်တို့သဘောပဲ
ตัวจำพี่ยองอาซีรู้ไม่ตัวพี่มาสู่งาพี่คนนี้ใช่ไหมกูเองสิยากูจูไอ้นี่จ้าเองลาลาปะปะตัดตัดเยี่ยลิพี่ยองกูจูตามวันอยู่ไหนมาบ้างฮะที่เกิดซาจูดอกบ้ามาหมดเลยงาอากูเอาเรื่องนี้ซาต้าเสียงโลอาเดบิสเนี่ยซาต้าเสียมาเนี่ยอากูซีนี่เป็นเนี่ยฮะเอาเนี่ยกำเนี่ยไม่ไปง่ายเลยตัวลายนะฮะเนี่ยเยจีอาเยี่ยเลยกว่าเยี่ยเป็นเลยอากูยะไม่ยากหรอกบ้ามาไม่ใช่ไม่ยากหรอกใช่ ชีว่าอุ้งว่าชีเหรอไม่เอาชีอุ้งว่าชีเหรอโอ้ไม่ชีว่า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 อุ้งว่าชีเหรอโ
ไม่รู้เลยกูจูอะไรรู้เลยกูยังเสียงกังพี่ตัวมาบอกกูจูอะไรเอ้ยเลยกูจูอะไรจะมากูยังเปลี่ยนบ้าบ้าเลยจูจินเอาไม่ได้ยาจะน้องแกขมยาลูกซาละบ้าซาละบ้าดีไหมเนาะตู้เจ้าอะไรเชื่อไปรู้นี่ตัวไม่สนจะน้องตีจินรู้มามาดูเจ้าตัวตลาดรู้เสียดูขับไปทาร์มาละจะมาเอลูมีเงี้ยมาเชื่อตัวเนี้ยวิเนี้ยเฉยมา ไม่ใช่ดิลี่เนี่ยมันจะคู่มองด้วยสู้อย่างนี้ได้ไหมมองเปลี่ยนลาบ้านน้ำตีมาเปลี่ยนลาบ้านมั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 น
妈呢？孙女在。妈，不忙表面是干的，困了就想回去呢，哪看不？表妈呀，婆婆孙女呀，你没得话的，都牛油现在过，天气比天还冷了多少？我忙，哎呀，孙女，去太不长时间了。 哎，妈，我怕那别人嘛的，我先拿别人妈妈怕你进来了嘞。先弄别人了嘛，我妈呢就怕来，伢弟家住的没有，忙得太。哎，老妈，咱们太不容易了。妈呢，怕代表着，走路老别他来给家里阿龙的，妈妈要这边的朋友呢，不都我妈来没有啊？不都我妈来两不太啊？那我们阿龙呢？ ไอ้ยาดีจ้าสุดเลยไม่รู้ตัวตีบุ๋มมองแล้วมาทุบไปเลยอ่ะมองเฮ้ยเกย์สาวมองไม่ได้แม่แม่พอที่เราเล็กขนาดนี้ถึงจะมองฟงเลยเราเสียใจเนี่ยมองเฮ้ยมาดีฮันด้าเชื่อใจมาสุดหรือเปล่าที่เราจะมายินสายเนี่ยมาให้เจ้าตั้งอะไรเลยที่ชิมดีจีนมองหัวเนี่ยยินสติเกย์
อะไรนี่มองมองติดชิลูมาเนี่ยมองเด็กเวบูตัวเราเราต้องคุยกับคุณโรชีอะไรเนาะญาติดันเนี่ยมาคุยมีจีปีมาใจกระสุนเจ็บထုတ်ကိုကျမယူခဲ့တာလက်ထပ်ခဲ့တယ်ဆိုတာအတင်းချက်ပတ်သုံးခဲ့တာလည်းမဟုတ်ဘူးအတင်းခဲ့တာလည်းမဟုတ်ဆိုတော့ရှင်ယုံထားလိုက်ပေါ့ယုံနာရင်ယုံနာရင်လာပြောမယ်ဘာမှစိတ်မဝင်စားဘူးဒီမှာကျမမေးမယ်ချေရပါတယ်ရပါတယ်ပြောပါပြောပါရှင်တို့စနစ်တကျအပိုင်ဖမ်းလိုက်တဲ့ကိုရဲထုတ်ကိုရှင်တို့လက်ထက်ကျမဘလို့ပြန်ရွေးနိုင်မလဲဘာလို့ပင်ချိန်နိုင်မလဲပြောဩမစိုးပါကျမလူချင်းနဲ့အဲ့ပေါ့ရောကြီးပေါ့နော်ကြမ်းမစိုးတော့ကျွန်မစဉ်းစားရအောင်ပါပေါ့လို့လေရှင်ပိုင်တဲ့ပစ္စည်းအလုံးကျွန်မနာမည်နဲ့လွှတ်ပေးနိုင်ပါလားရှင်ထွက်သွားအခုတည်းချင်းထွက်သွားနေတာမကူဘူးလွှဲပေးမယ်ရှင်နာမည်နဲ့သွားအခုတည်းချင်းကောင်းပါပြီကောင်းပါပြီညနေကျရင်ကျွန်မရဲ့ရှင်နေဥက္ကုကိုမြည်ထွက်လိုက်ပါသွားလိုက်ပါဦးမသွားပါဘုကောင်မရမောင်မသိဘူးရှင်းပေးမယ်လို့ပြောပြီးပဲဘလို့ဖြစ်တာလဲကိုကိုမမညွားလို့ထင်နေနေရှင်းပြလိုက်ရင်လေဘာလဲမောင်ရဘာဖြစ်နေကြတာလဲမ
ไม่รู้กันอุลิอุลาแข่งตีอะไรอุลิอุลาแข่งตีเมาเงี้ยยังมาแต่แหวนเว้ยผู้บริโภคว่าเราแม่เมาบอกเราชิดเดียวสิยังมาเรื่อยเลือดบีสันตะแข่งเลยฮ่าไปมันตีกว่าไปมั้งมา